အနေခါရကံအစရှိတဲ့အကြောင်းတရားတွေသင်္ချာဖြစ်ခဲ့ရင်ဝိညာဏယုတ်တလရဏဖတ်တာဝရဏလို့ခေါ်ဆိုအပ်တဲ့အကျိုးယုတ်တရားနှံတရားတွေသင်္ချာဖြစ်ပုံကိုမြင်အောင်ရှုပါလို့ကံတတ်တခုပြောဟောတယ်နော်တခါအဝိဇ္ဇာတနာဥပါဒသင်္ခါရကံဒီချုပ်ငင်းသွားတဲ့ရင်လဲဝိညာဏယုတ်တလရဏဖတ်တာဝရဏခေါ်ဆိုအပ်တဲ့အကျိုးယုတ်ဒီနန်းနေချုပ်ငင်းတော်ပုံကိုလည်းရှုပါလို့ကံတည်းဟောထားတယ်။ဒီအကျိုးယုတ်နန်းတို့ရဲ့တနည်းအားဖြင့်အကြောင်းတရားနဲ့တကွာသောအကျိုးယုတ်နန်းတို့ရဲ့ဖြစ်ပြီးဖြစ်နေတဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုလည်းဉာဏ်ဖြင့်မြင်အောင်ရှုပါလို့ဒီလိုလေးသင်္ကြန်ထားပါနော်။ဒီတော့ဒီပိုင်းလေးမှာခဏခဏဖြစ်နေတဲ့အတိုင်းလက်ရှိခန္ဓာငါးပါးကိုဖြစ်စေတတ်တဲ့အကြောင်းရင်းသမှုရိယသစ္စာလို့အမည်ရနေတဲ့အဝိဇ္ဇာတနာဥပါဒံသင်္ခါရကံတို့သည်ဘယ်တော့ကဖြစ်ခဲ့တယ်လဲအတိတ်ကဖြစ်ခဲ့နော်တဘာဝဘက်ကစမ်းသိကြည့်ရင်လည်းဒကာကြီးတွေလက်ခံနိုင်လိမ့်မယ်လို့ပြောလိုက်ရပါတယ်ဒုက္ခသစ္စာကအကျိုးတရားသမှုရိယသစ္စာကအကြောင်းတရားအကြောင်းတရားတွေထင်ရှားရှိနေခြင်းကြောင့်အကြောင်းတရားသင်္ချာဖြစ်ပေါ်လာခြင်းကြောင့်အကျိုးတရားကသင်္ချာဖြစ်လာရတယ်ဆိုရင်အကြောင်းနဲ့အကျိုးဘယ်သူကအရင်ဖြစ်မလဲအကြောင်းကအရင်ဖြစ်တယ်ဒါကတော့ခံဖန်းလို့ရပါနော်အကြောင်းတရားဒီသင်္ချာဖြစ်နေတဲ့အတွက်ကြောင့်အကျိုးတရားကသင်္ချာပေါ်လာရတယ်ဆိုရင်အကြောင်းကတော့အရင်ဖြစ်တော့ဒုက္ခသစ္စာနဲ့သမုဒယသစ္စာမှာဒုက္ခသစ္စာကအကျိုးတရားသမုဒယသစ္စာကအကြောင်းတရားဖြစ်နေတဲ့အတွက်ဒုက္ခသစ္စာကအရင်ဖြစ်မလားသမုဒယသစ္စာကအရင်ဖြစ်မလားသမုဒယသစ္စာကအရင်ဖြစ်ရတယ်ဒါကတော့လက်ခံရနော်ကောင်းပြီဒီဘဝမှာဦးဇင်းတို့မန္တရာခီးတစ်ခုအနည်းနဲ့ဘဝတစ်ခုအဖြစ်သတ်မှတ်ချက်ခံရတဲ့ဤပစ္စုပန်ဘဝကိုလှမ်းပြီးကြည့်လိုက်ပေါ့ခေါင်းဆောင်အမိဝန်နေပရိသန်နေတည်နေတဲ့အခါကလလရည်ကြီးလို့ခေါ်ဆိုအပ်တဲ့ခေါင်းဆောင်စဖြစ်တဲ့အချိန်လေးကိုလက်ဆွကြည့်လိုက်ဒုတရဝတိတိဟိတ်ပုဂ္ဂိုလ်နဲ့ဖြစ်ခဲ့မယ်ဉာဏ်ရောပီတိရောပါတယ်ဆိုရင်ပေါ့နော်နန္ဒယဘက်မှာသိက္ခာတိ34လုံးရှိ။ယုတ်တရားဘက်ကကာယတ္တကကလဘာဝတ္တကကလခရိယတ္တကကလဆိုပြီးတော့ယုတ်ကလအမျိုးအစား3မျိုး၊ယုတ်အမျိုးအစား30နော်။အမျိုးအစားတဲ့30လို့ပြောတာပါ။အရေးအတွက်ကတော့တစ်မျိုးတစ်မျိုးမှာအထက်ရောက်ရှိကောင်းရှိပါလိမ့်နော်။အဲဒီယုတ်တရားတွေကရုပ်ခန္ဓာနန္ဒယဒီမှာသိက္ခာတိ34လုံးရှိတော့34လုံးကဝေဒနာကဝေဒနာခန္ဓာ၊တင်ညာကတင်ညာခန္ဓာ၊ကြံစိတ္တိ32လုံးကသင်္ခါရခန္ဓာ၊အတိစိတ်ဝိညာဉ်ကဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့နာမ်ခန္ဓာက၄ပါး၊ရုပ်ခန္ဓာက၃ပါးပေါင်းလိုက်တော့ခန္ဓာ၅ပါးဒုက္ခခန္ဓာ၅ပါးဒီသစ္စာဒေသနာရောနိယပြောရင်ဘာသစ္စာလဲဒုက္ခသစ္စာတရားဒီဘဝမှာအမိဝန်နဲ့ပဋိသင်္ဍေကလယဉ်ကြည်တည်နေကဲ့ခေါင်းဆုံးစသဖြင့်အချိန်မှအချိန်လေးမှဒုက္ခသစ္စာကအရင်စဖြစ်ခေဒုက္ခသစ္စာဒီသမုဒယသစ္စာကြောင့်ဖြစ်ရပါတယ်ဆိုတာကိုလည်းလက်ခံနိုင်မယ်ဆိုရင်ဒုက္ခနဲ့သမုဒယနှစ်မျိုးရှိသည့်အ내သမုဒယကအရင်ဖြစ်ရမယ်ဆိုတဲ့မူကိုလည်းလက်ခံနိုင်မယ်ဆိုရင်ဒီသမုဒယကဒီဘက်ဘောမှာဘယ်လိုမှမရှိနိုင်ဘူးဒါကတော့ခံမှန်းလို့ရပါတယ်နော်ဒီဘဝသမုဒယကြောင့်ဒီဘဝဒုက္ခဖြစ်နေတာမဟုတ်ဘူးဒီဘဝသမုဒယကြဒီဘဝဒုက္ခဖြစ်ရပါတယ်ဆိုရင်တော့ဘုနကကြည့်ပေါ့ဒီဘဝမှာဒုက္ခကအရင်စဖြစ်အကျိုးကအရင်ဖြစ်ပြီးတော့အကြောင်းတွေကနောက်မှာဖြစ်တယ်ဆိုတဲ့ပုံစံမျိုးဖြစ်မနေဘူးလားဖြစ်သွားလိမ့်မယ်နော်အာတွေ့တက်မရီတဏသမုဒယသစ္စာဒါတဏပြည့်ရင်ဒါသမုဒယသစ္စာပြည့်တာပဲတော်ကြီးပေါ့ဘာလုပ်လဲဘာလျှောက်ရှင်းပြရမလဲဒီလိုလွယ်လွယ်ပြောလို့ဖြစ်ပါ့မလားမဖြစ်ဘူးသူဆန်းစစ်ရနော်ဒီတော့အတိတ်ကဖြစ်ခဲ့တဲ့သမုဒယကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်တယ်ဆိုတာကိုလက်ခံနိုင်ရင်အတိတ်ကိုလှမ်းမကြည့်ရင်ဒီသမုဒယကြောင့်ဒုက္ခသစ္စာဖြစ်တယ်ပြီးပါမလားမသိနိုင်လုံးလုံးမရှိဘူးပေါ့မူကဝိပဿနာဆိုတာပြစ်စုံပံပေါ်ရပေါ်ရကိုသာရှုရပါတယ်ဆိုတဲ့မူကိုကျင့်တယ်လက်ခံထားတဲ့အတိတ်ကိုလုံးလုံးမရှိတဲ့ပုဂ္ဂိုလ်တရားသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာကိုသူကိုယ်တိုင်မြင်ဖို့သိဖို့သိလားဘာဖြစ်လို့မသိမရှိလို့မရှိလို့ဟုတ်တယ်မလားမရှိတဲ့အတွက်သမုဒယသစ္စာမသိဘူးမသိရင်ဒီပုဂ္ဂိုလ်တည်းတစ္တလေးပါစုံညာသူသိနိုင်မလားမသိနိုင်ဘူးဒီတော့ခက်ကပြောနေတာကအတိတ်ကိုအနုမာနမှန်းဆတဲ့ရှုလို့ရတယ်ဘာဖြစ်လို့လဲအတိတ်ကမရှိတော့ဘူးအနာဂတ်ဆိုတာလည်းမှန်းဆတဲ့ရှုလို့ရတယ်အနာဂတ်ကဖြစ်မှာမဖြစ်သေးတာပဲ
အနုမနအနေနဲ့မှတ်စာပြီးရှုတာပါလို့ဒီလိုတချို့ကပြောကြတယ်။အဲ့ဒီကျမှန်မှန်ဆိုတာနဲ့ဆက်တယ်လို့ဘုရားရှင်ကိုရိုင်းဟောထားတဲ့တုတ်တန်တစ်ခုရှိတယ်ခန္ဓာဝက်ကတန်ရုပ်ပါဠိတော်ခိသနိယဝက်ပါခိသနိယတုတ်တန်ဆိုတဲ့တုတ်တန်တစ်ခုရှိပါတယ်နော်။ထိုတုတ်တန်မှာဘုရားရှင်ကဘယ်လိုဟောထားလဲ။ယေဟိကိသိဘိကဝေတမနာဝါဇမနာဝါအနေကဝိတာပုဗ္ဗေနိဝါတအနုဒရမနာအနုဒရတိသဗ္ဗေတေပိစုပါဒနဲ့ခန္တီအနုဒရတိဣတိသမအညတရံဘိကဝေစိတ္တယံတို့ယေဟိကိသိတမနာဝါအကျဉ်တမနာပြမတမနာအချို့တို့ဒီ၎င်းယေဟိကိသိပြမနာဝါအကျဉ်ပြမနာအချို့တို့ဒီ၎င်းအနေကဝိဟိတံတပ္ပမကများပြားစွာသောတောပုဗ္ဗေနိဝါတရှိနိုင်နေကြဘုဒ္ဓခန္ဓာအစဉ်ကိုအနုဒရမာနဉာဏ်ဖြင့်အစဉ်လျောက်၍အောင့်မြင်ကြကုန်သည်ရှိသောအနုဒရံတိဉာဏ်ဖြင့်အစဉ်လျောက်၍အောင့်မြင်နိုင်ကြပြီကုန်၏အချို့အချို့သောတမနာအချို့အချို့သောပြမနာတွင်ရှင်းနေနေကြဘူးတဲ့ခန္ဓာအစဉ်ကိုဉာဏ်နဲ့အစဉ်လျောက်ပြီးလမ်းကျော်ပြီးကြည့်မယ်ရှုမယ်ဆိုရင်လမ်းမျောကြည့်လို့ရတယ်ရှုလို့ရတယ်အောင့်မြင်လို့ရဘာတွေလဲသဗ္ဗေတေပိစုပါဒနဲ့ခန္တီအနုတ္တရံတိဣတိနာမအညတရံသဗ္ဗေတေထိုအတိတ်နဲ့နေခဲ့ဘူးတဲ့ခန္ဓာအစဉ်ကိုညာဖြင့်အစဉ်လျောက်၍အောင့်မေ့နိုင်ကြတဲ့သို့အလုံးစုံသောတမနာပြမနာတို့သည်ပိစုပါဒနဲ့ခန္တီဥပါဒနဲ့ခန္ဓာ၅ပါးတို့ကို၎င်းဣတိနာတို့ဥပါဒနဲ့ခန္ဓာ၅ပါးတို့သည်အညတရံဝတ္တပါဘကိုတို့၎င်းအနုတ္တရံတိညာဖြင့်အစဉ်လျောက်၍အောင့်မေ့နိုင်ကြပြီကို၏ဉာဏ်ဖြင့်အစဉ်လျောက်ပြီးအောင့်မြင်ခြင်းအောင့်မြင်လို့ရတယ်ဘယ်လိုအောင့်မြင်လဲလို့ပြောအောင့်မြင်ပုံအရှင်းအလေးကိုဘုရားရှင်ကဆက်ပြီးဟောထားတယ်ကတမေပိဿအဘယ်၅ပါးတို့အနိဟုမူကားအေရူပောဟောတိအတိတမတ္တနံတိဣတိဝါဟိဘိခဝေအနုဒရမနောဂုပံယဝအနုဒရတိဧဝရူပဤကဲ့သို့သောယုတ်တရားသည်အတိတမထာနအတိအချိန်ခါကာလတုန်းကဟောသိမ့်ဖြစ်ခဲ့ဘူးလေပြီဤတိဤသို့လျှင်ဘိက္ခဝေစိတ္တယံတို့ဤတိဝါဤသို့လျှင်အနုဒရမနောညာဖြင့်အရှင်လျောက်၏အောင်မြင်ခဲ့သည်ရှိသောရူပံယဝယုတ်တရားကိုသာလျှင်အနုဒရတိညာဖြင့်အရှင်လျောက်၏အောင်မြင်နိုင်၏ဧဝဝေရဏဟောသိမ့်အတိတမထာနတိဤတိဝါဟိဘိက္ခဝေအနုဒရမနောဝေရဏယဝအနုဒရတိအတိတမတနအတိတ်ချင်းခါခလာတုံးကယဝေတနောဤပြတ်တောခံစားကြဝေဒနာတရားသည်ဟောသိဖြစ်သဟုလေသည်ဤသည်ဤသောနှလုံးပိုက်၍ဘိက္ခွေစိတ္တယံတို့ဤတိဝါဤသောလျင်ဝေနယအနုဒရမနောရှင်းနေနေကြဘူးရှင်းနေဖြစ်ခဲ့ဘူးတဲ့ခန္ဓာအကျဉ်းကောညာဖြင့်အစဉ်လျောက်၍အောင့်မြင်ခဲ့သည်ရှိသောဝေဒနာယေဝခံစားကြဝေဒနာတရားကိုသာလျင်အနုဒရတိညာဖြင့်အစဉ်လျောက်၍အောင့်မြင်နိုင်၏အလားတူပဲဧဝံသင်္ခါရဟောတိအတိတမထာနံတိဧဝံသင်္ခါရဟောတိအတိတမထာနံတိဧဝဉာဏောဟောတိအတိတမထာနံတိဣတိဝါဟိဘိက္ခဝေအနုဒရာမနောဝိညာဏမေဝအနုဒရတိတိညာမေဝသင်္ခါရဏမေဝဝိညာဏမေဝအနုဒရတိသတိဖြင့်ဟောထားနော်အတိတ်ကယုတ်ဝေဒနာတိတံသင်္ခါရဝိညာဉ်တွေကဒီလိုဖြစ်ခဲ့ပါတယ်ဆိုပြီးတော့အတိတ်ကဖြစ်ခဲ့တဲ့ယုတ်ဝေဒနာတဉ္ဇင်္ခါရဝိညာဉ်ကိုညာနဲ့အစဉ်လျောက်ပြီးအောင့်မြင်မယ်ဆိုရင်အောင့်မြင်လို့ရနိုင်တယ်လို့ဘုရားကဟောထားတယ်။ယုတ်လည်းလှမ်းရှုရှုလို့ရတယ်။ဝေဒနာကိုလည်းလှမ်းရှုရှုလို့ရတယ်။တဉ္ဇာကိုလည်းလှမ်းရှုရှုလို့ရတယ်။သင်္ခါရခေါ်တဲ့စိတ်သိတ်တွေကိုလှမ်းရှုလည်းရှုလို့ရတယ်။အသိစိတ်ဝိညာဉ်ကိုလှမ်းရှုလည်းရှုလို့ရပါတယ်လို့ဘုရားကဝန်ခံပြီးဟောတယ်။အဲ့ဒီဟောကြားချက်နဲ့ပတ်သက်လို့ဒါဟာအဘိညာဉ်နဲ့ရှုရလားလို့ဒီလိုမန္တရဖြစ်เสียဖြစ်နော်အတိတ်ကိုနှမ်းရှုတဲ့အပိုင်းမှာပုဗ္ဗေနိဝါဒလုတ်တိအပိုင်းနဲ့နှမ်းရှုတဲ့အပိုင်းတွေရှိအနာဂတ်ကိုရှုတဲ့အပိုင်းမှာအနာဂရန္တဉာဏ်လို့ခေါ်ဆိုအပ်တဲ့ဒီပါစက်ကိုဘင်းကြီးကဂိုင်းခွဲတက်ခုဖြစ်တဲ့အနာဂရန္တဉာဏ်နဲ့နှမ်းရှုတာလည်းရှိအဲဒီလိုအပိုင်းဉာဏ်နဲ့ရှုနေသလားလို့လင်းပါးပေါ်ကြည့်နေတဲ့အချိန်ဒီနေရာမှာအသက္ကရာကအတိတ်ကြောင့်ရှင်းထားတယ်ဘယ်လိုလဲပုဗ္ဗေနိဝါဒတိနာဣဒအပိညာဝတိနအနုဒရဏံတန္တယဥဒ္ဒံဝိပဒနာဝတိနာပါဏပုဗ္ဗေနိဝါဒအတုတရံတင်တမနာဖြမနေတန္တယိတဟုတ်တံပုဗ္ဗေနိဝါဒံတိဣဒံပုဗ္ဗေနိဝါဒဟူသောဤစကားတော်ကိုအဘိညာဝတိနာအဘိညင်းဤအစွာအဖြစ်အတုတရဏံညာဖြင့်အစဉ်လျောက်၏အောင်းမင်းခြင်းကိုတန္တယယူရတော်မူ၍နဟုတ်တံဖျားရှင်ဟောကြားတော်မူသည်ကမဟုတ်ပေ
Pana hodoga vipadana vadena vipadana nyan yi aswa aphe. Bhubhe niwa dan se na nhege bhute khana asyengko no grande nyabhi isiliyavi aume chenja gondo. Dhamana bhyamani dhamana bhyamana doko dandaya yuera muye. Eta yi bhubhe niwa dan hudo saka doko hodan phyashi hojara mujin sebe yi. Mishemula, shenhi. Abhehi nene. Adego, Yasin, Esinyavi, Omini, Domana, Yamana, you will be the people we live on that, so that Chicago, Pia Honida, Mohoo. We bought the Nanya as well, okay. Chenna, Ninja Buddha, Kana, Asango, Yasin, Esinyavi, Omin, Nanja, Domana, Yamana, you will be the Pia Honida. You know, we bought Nanyanga, I think we should have Yala Miao. Payaho, a thousand people are missing Mulami in the job. And take it out, I did your phone around the Mulami. ကိုင်းပါလေနော်ဒီတော့ဥစ္စံလုံးငန်းတွင်တစ်ခုမှာခိုင်လုံတဲ့ထောင်ထားရှိဖို့လိုနေတယ်နော်ဘာဖြစ်လို့လဲမဂ္ဂင်ရှင်ပအကျင့်ညာတရားဆိုတာကဥစ္စံလုံးဘောဓမ္မဘုရားတဆူတဲ့ဟောနေတဲ့တရားမျိုးမဟုတ်ဘူးနော်တရားကြီးတွေအများကြီးရဘူးတဲ့ပြည်ကြီးပါဠိလေးနည်းနည်းတရားတော့ ဝရဝရိညုဝရတော်ဝရဟရောအနုတ္တရောဓမ္မဝရံအာရေတိဣဒံမိဗုဒ္ဓေတေနံပဏိတံဣတိနသစ္စေနတုဟုတိဟောတုဘာပြောလဲဝရောသိဌာမြတ်သူနတ်လူအမြလူလာတောင့်တအမြတ်တော်မူထသောဝရိညုအမြဆုံးမှန်နိဗ္ဗာန်တရားတော်မြတ်ကိုတည်တော်မူတတ်သော ဝရဟရောအမြဆုံးမှန်နိဗ္ဗာန်တရားတော်မြတ်တို့ဧကံထုတ်ကြောက်ကြောက်ကြည့်အကြောင်းဖြစ်သောမဂ္ဂင်ရှိပအကျင့်မြတ်တရားဒီဟုသောရှင်ဟောင်းလမ်းမြတ်ကိုတည်ဆောင်တော်မူတတ်သောမဂ္ဂင်ရှိပအကျင့်မြတ်တရားဆိုတဲ့လမ်းဒီဥစ္စေတော်ဘောရမမြတ်စွာဘုရားတဆူတဲ့တိပင်းထားတဲ့နတ်ဟုတ်လားမဟုတ်ဘူးအဆူဆူသောဘုရားရှင်တို့နဲ့တကွအဆူဆူသောဘုရားရှင်တို့ရဲ့တာဝကဘလောက်ဆူတဲ့လို့မင်း ကျင်္ဂါဝါလို့တဲစုမကွင်ထွန်းပေါပေါတော်မူပြီးတဲ့အဆူဆူသောဘုရားရှင်တို့နဲ့တကွဒုဒုဘုရားရှင်တို့ဤတိသာဝကရေဣဇေကဗုဒ္ဓအရှင်မြတ်ဒီကြွသွားရလမ်းဆုံးဖြစ်တဲ့မဂ္ဂင်လဟောင်းကြီးဖြစ်ပါတယ်ဝိဇ္ဇနဲ့ဘောရမမြတ်စွာဘုရားကထိုကမဂ္ဂင်လဟောင်းကြီးကိုဖြစ်လေသေဆောင်လာတဲ့ပုဂ္ဂိုလ်တူတာဖြစ်ဤထွေနဲ့ပုဂ္ဂိုလ်ဟုတ်လားမဟုတ်ဘူးမဟုတ်ဘူးနော်ဒါကြောင
မဂ္ဂင်ဖြစ်ပါအခြင်းများတရားကြီးဟုသောရှင်အောင်လက်မြတ်ကိုတည်ဆောင်တော်မူတတ်တတ်သောအနုတ္တရောတန်လုံးသောမထေအမြတ်ဆုံးဖျားခြင်းသည်ဗရမဟိတယလူနာပြမတ္တဝါတို့ဤနိဗ္ဗာန်တတ်သည်ဟုသောအမြတ်ဆုံးအကျိုးစီးပွားချမ်းသာလောကဓမ္မဝရံသုံးဖို့ပြေကတိဟုသောအမြတ်ဆုံးတရားเจตนาတော်ကိုအတ္တိတိကရုဏာရှိသောမေတ္တာထား၍ဟောကြားတော်မူအပ်ခဲ့လေမည်ဘုရားသုံးလောကထွတ်တာရှင်တော်မြတ်ဖျား၌ဤတံမြေရတနာဤမြတ်တော်ဖွဲ့ရာယရနာအဖြစ်သီတာဖွဲ့အကြောင်းနှစ်သက်ဖွဲ့ကုန်သောအပေါင်းတိလီပဏိတန်ထွတ်ရတော်မူလာပါပေ၏ဤတိနာတိစိနာဝစီမင်္ဂလာဤတိစ္ဆာကြောင့်ဤတိနာတိစိနာဝစီမင်္ဂလာဤတိစ္ဆာသကားကြောင့်ပါဏိနာအပေါင်းများစွာတတ္တဝါတို့အားသူဟုဒီဘေးရန်ကုန်ကျင်ချမ်းသာအင်းများခြင်းသည်ဟောသူမုတ်ချမသည်ဖြစ်ပါစေတည်းဟောယရနာတုတ်တာဝိဒါလိကြီးမှာတစ္ဆာဆိုတဲ့ဂါထာတစ်ခုအဲ့ဒီတစ္ဆာစကားကြီးမှားလားမှန်လားလို့မေးရင်ဘယ်လိုဖြစ်မလဲမှန်နေတယ်မှန်တဲ့အတွက်ကြောင့်ဝိဒါလိပြီးသူပြီးသားရင်ဆန္ဒဒုက္ခရမလို့ကြောက်ဘူးလားရံတော့ကြတယ်ဘုရားရှင်ကရှင်ဟောင်းလမ်းမြတ်ကြီးကိုသေဆောင်လာတဲ့ပုဂ္ဂိုလ်တူသေဆောင်တဲ့ဆရာကကြောက်ွယ်နေတဲ့ဒီလမ်းဟောင်းကိုပြန်ပြီးထုတ်ခေါ်ပေးတဲ့ပုဂ္ဂိုလ်တူသာဖြစ်နော်ဒီထင်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးဒါကြောင့်အစိုးရသောဘုရားရှင်တို့ကြွတော့ရဖြစ်တဲ့ဒီမက္ကင်လမ်းကြောင်းကြီးကိုပြန်ပြီးဖော်ထုတ်ပေးတဲ့အပိုင်းမှာမမှုရိယတိစ္ဆာကိုတည်အောင်ရှုပါသုံးတရမယ်ဆိုတဲ့အပိုင်းဒီလဲကန္တတခုအဖြစ်နဲ့ပါဝင်နေပါတယ်။ပါဝင်နေတဲ့အပိုင်းမှာဒီသမှုရိယတိစ္ဆာကိုအရိယတရောကောင်းမှန်ရင်တိစ္ဆာလေးပါးကိုတည်တယ်မသိဘူးလား။ဒီအရိယတရောကောင်းမှန်ရင်တိစ္ဆာလေးပါးကိုတည်တော့အရိယတရောကောင်းတို့တည်တော့တဲ့တစ္ဆာလေးပါးရဲ့မှာသမှုရိယတစ္ဆာလဲအစိမ့်ပိမ့်တခုအဖြစ်နဲ့ပါဝင်နေ။ကုရှင်းရတဲ့အတိုင်းဒီသမှုရိယတစ္ဆာလက်ရှိခန္ဓာ၅ပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းသမှုရိယတစ္ဆာဒီဒီဘဝမှာဘယ်လိုမှဖြစ်တဲ့တရားမဟုတ်ဘူး။မဟုတ်တော့အဲ့ဒီအရိယသရောကောင်းဒီမှာခွဲရန်ချက်လိုက်တဲ့နှမျိုးရှိတယ်။ဒုဒ္ဒဝိပဿနာယာနိကပုဂ္ဂိုလ်လည်းရှိတယ်။မ
သမထယန္တိကပုဂ္ဂိုလ်လက်ရှိလောကဝိပဿနာယန္တိကပုဂ္ဂိုလ်ဆိုတာဇန်တမာတိကိုမရဘူးဇလောကပြောကြတဲ့အတိုင်းဆိုရင်ပေါ့နော်ဓာတိလေးပါးကိုကြည့်တယ်တမာတိသူတော်ပြီးတော့ရုပ်တည်တည်စီနာနေတည်စီအကြောင်းတရားချဖွေပြီးအကြောင်းတရားနေတဲ့ပါရုပ်ဓာတိကိုလက္ခဏာရေးသုံးတန်တင်ပြီးရှုဖို့သုံးတာလို့သစ္စာလေးပါးသိထားတယ်မထေရဖြစ်ကြအရိယသရောကောင်းဖြစ်ကြဒါကြောင့်သောတာဝိပဿနာယန္တိကပုဂ္ဂိုလ်
ဒီကတမှုရာသစ္စာကိုလမ်းပြီးချွင်ရင်ကျွလို့မရဘူးလားရနေတယ်နော်တခါဒီဇံမရတဲ့ပုဂ္ဂိုလ်ကနောက်အနာကဒီဇောကံတမှုရာသစ္စာကြောင့်နောက်အနာကဒုက္ခသစ္စာဖြစ်မှာကိုလမ်းချွင်ရင်မရဘူးလားရလားရနေတယ်နော်ဘာဖြစ်လို့လဲဒီဇောကံမှာလည်းတမှုရာသစ္စာတွေကအထက်ကြီးရောက်ပြီဆိုပြုံထုံတွေကဒါဖြစ်တော့သို့တမှုရာသစ္စာတွေကဒုက္ခသစ္စာဖြစ်ပုံကိုလည်းမြင်အောင်လမ်းပြီးကြည့်ရမယ်အပိုင်းကန္တတက်
Adik kata demu dia ada saja, besok bantu kata dia sakit pun. Besok bantu demu dia ada saja, anak kata dia sakit pun. Alam pak. Adik saya selesai pari, anak kata sungguh ni adik saya selesai pari. Kata tu adik anak kata itu, lambi syurga yang syurga, miyabulah itu ni, yang itu, wibadlah yang itu lah ya. Lada wibadlah yang ini kat pokok yang tiba. Bahan zantamari mak masyibu syurga miyabulah, yang ini. Nak tak tu? Kami, wibadlah nyanyi di tau dan kau honi deh seraga. Bahagau acik kami lo, atau sahaja bibio ni badai lo, meja si. Meja si deh ada. Ini wahan tapi deh besu badan deh kandi, lo terandi, ini tawa inya terandi. Ina tu jauh, tapi deh besu badan deh kandi, lo terandi, ini tawa inya terandi, ini tawa inya terahu ye. Bagawa mnya sahaja di aha hajarah muka bi. Ari guna ka, kisniya doa dama, na? La bede besu badane khande no dradi ide dawa inya dra. Ada ni ni jebule khana asingo nyabi asingliopi, awmi nengja de, di tamana jamana aluha. Ubadane khana ngaba kudo laga, ubadane khana ngaba doa de, baba kudo laga. Nyabi asingliopi awmi nengja lo dilo, ya honi de. Ari hoja jago, thaulai ye. Wibadlah nyampe, adikka ni dah boleh, karena asingko selain sudah boleh jadi, juga bi holi dah boleh tiba. Bahagian tu luar biasa, terjang biasa. Banyakan deh nasi, teman teman darah antara tak, karena bi ubadane, karena bi karena beri pada bi bana di bi aramana holi jiwa. Ini terjang bosoi ya doh. Banyakan deh nak banyi asingko, teman teman darah antara tak. Sini ni ke budak, adiknya ni ke budak, karena adikku nyampe asingliawi, awi ni dek, zamanah zamanah yang mana ni? Wah zamanah zamanah apa? Karena bi logor radiam yang bawa ni dek, karena ngabah tu di lagau. Ubah dana, karena bi logor radiam yang bawa ni dek, ubah dana, karena ngabah tu di lagau. Karena beri pada bi karena ni sesa ni dek, amyo anway duka duka awawa sa dek, adiknya tu di lagau. Bana Devi Amina Mabinya Amyomyo Dilaka Aramana Bove Niwata Nagadi Abhenye I Ayondi Hodi Yewa Kedi Dalendi Bove Niwata Nagadi Abhenye Le Adego Shlan Shure Kama Leje Shuru Ya Number 2 Lagar Radiyamya Bawende De Khanarego Shlan Chile Chilu Ya Pongan Thok Gya Yeno Udine Gorma Miaswa Piyaka Oh, lelaki jelek, gawat ada ini juga. Bukan tuh bapa tu, muka dia dibingkai pelajar yang kosnam yau binti, dia lomba juga. Ya, tu dibingkai pelajar ni, nanti ada lagu orang yang mian bawa ini dek, kena ngawali binti. Dibingkai pelajar ni, jom nanti ada asyamah kita buat budak lagu orang yang di kosnam yau binti lah, dia lomba. Lagu orang yang ni budak ni dek, dibingkai pelajar ni, kena ngawali kosnam yau binti lah, dia lomba. Ya ni. Agak temu, nampak, nampak ni jarak ubah dana kita. Adik ada rawat ada ubah dalam biji le, sujud baca tu merah cinti bersujud, no? Tu merah cinti ya karena ngapa kosnan sulit sulit miao, ya? Tu merah cinti ya karena ngapa tu merah buat juga lagu radia di tengah kepula, mungkin wakai budimu, tuah lagu radia ni apa bawa ni adik dah ubah dana kita lah. Lagu radia ni apa bawa ni le?
အရိယာသရောကောင်းကြီးဘုရားစာကြီးတဲ့အရိယာသရောကောင်းကြီးရဲ့ခန္ဓာတွေကိုတော့ခန္ဓာလို့ဒီလိုသုံးတာနော်အဲ့ဒီဥပါဒဏ်ရဲ့ခန္ဓာကိုလည်းဒီပုဂ္ဂိုလ်ဤဝါဒနုတိအဘိဉ္ဇဉ်ကလန့်ကျင်ကြည့်လို့ရတယ်နောက်ခန္ဓာပရိပါဒခန္ဓာနဲ့ဆက်ဆက်နေတဲ့အမျိုးကဘယ်လိုအမျိုးအနွယ်ဖြစ်တယ်ခန္ဓာတွေကဘယ်လိုခြံနာကိုခံစားရတယ်ဆင်းရဲတွေကဘယ်လိုဆင်းရဲကိုခံစားရတယ်ငမှုက
ကြည့်ကြည့်လို့အကုန်လုံးရဗန္နတိနောက်နံပါတ်၄အမိနာမပညာအမျိုးမျိုးကိုတန်းရှုနေရှုလို့ရပါတယ်နော်ဒါကြောင့်အဲ့ဒီခန္ဓာရဲ့ဥပါဒါနဲ့ခန္ဓာရဲ့ခန္ဓာနဲ့ဆက်ဆက်နေတဲ့ခန္ဓာပရိပါဒတရားရဲ့ဗန္နတိခေါ်တဲ့အမိနာမပညာတွေဒီလေးမျိုးကြီးဘုဗ္ဗေနိဝါဒနုဒတိအဘိညာရဲ့အာယုံဖြစ်ခုဘုရားရှင်ကအဲ့ဒီလေးမျိုးလုံးကိုဒီတုဒ္ဓမှာမဟောပဲဥပါဒဏ်နဲ့ခန္ဓာ၅ပါးကိုယ်တန်လေးပွက်ပြီးဟောနေတဲ့အတွက်ဒါဝိပါဒဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကိုဟောနေတာဖြစ်တော့ဝိပါဒဏ်ဉာဏ်ဖြင့်အတိတ်ကိုအစဉ်ရောက်ပြီးအောက်မေ့နေတဲ့တမနာဗျမနာအခြင်းကိုရည်မပြီးဘုရားဟောနေတာပါဆိုပြီးဒီလိုအထက်ကရကအကျုံးပြပြီးရှင်းထားတယ်နော်ဒါကြောင့်ဒီရှင်းလင်းချက်တွေကိုကြည့်မယ်ဆိုလို့ရှိရင်တော့ဝိပါဒဏ်ဉာဏ်နဲ့လည်းအတိတ်ကိုတန်းချင်ရှုလို့မရဘူးလားရနေပါလေထုံးနေလည်းရှိပါတယ်နော်နည်းနည်းလေးဤဇာရထုံးတစ်ခုတတိယရံကောက်ပြီးပြောလိုက်မယ်ဆိုရင်တော့ဦးဇင်းတို့နာမည်ကျဖြစ်တဲ့သုတိမပရဘိုက်ဆိုကြပါစို့နော်သုတိမပရဘိုက်ကသာသနာတော်မှာတရားခိုးဖို့ဆိုတဲ့ဥတည်ချက်ဖြင့်သာသနာဘဝရောက်ပြီးဆင်းရဲပြုလာတယ်ဆင်းရဲပြုတဲ့အချိန်ခါမှာရှင်အနန္ဒထန်ချိတ်ကပ်ပြီးတော့မှသူကခွင်တောင်းတော့ရှင်အနန္ဒကလည်းသူကသာသနာဘမှာရှင်ဟံပြုလာဘူးတဲ့ပုဂ္ဂိုလ်ဖြစ်နေခြင်းကြောင့်ဘုရားရှင်ထံအတိပေးပြီးမှဘုရားရှင်ကိုလျှောက်ထားပြီးမှသူတို့ခွင့်ပြုခဲ့ပါတယ်နော်ဘုရားရှင်ကလည်းရှင်ပြုပေးလိုက်ရှင်ဟံပြုပေးလိုက်ဘာဖြစ်လို့လဲနေရသုံးရအတွင်းမှာရဟန္တာဖြစ်တော့မယ်ဆိုတော့ဘုရားရှင်ကတိမိလို့ခွင့်ပြုလိုက်အဲဒီတော့သူသာသနာပေါ်ရောက်လာပြီးမကြမ်းမီအချိန်အတွင်းလေးမှာပဲရဟန္တာတော်ခမ်းများများကခမ်းမကြည့်တော့ဝတ်ကျစ်တဲ့အချိန်တော့ဖြစ်ကောင်းဖြစ်ပါလိမ့်နော်ဘုရားရှင်ထံမှာအရတ္တဘုဂ်ကိုလာပြီးလျှောက်ထားဘုရားရှင်နဲ့မှကမ္မထာယူပြီးတော့တင့်တင့်လျော့ပတ်တဲ့တဏှာမှာသွားပြီးတရားဘာဝနာကမ္မထာနဲ့စည်းပန်းလိုက်တဲ့အခါအရဟတဖို့ဆိုင်သွားတော့မိမိတို့ရရှိတဲ့အရဟတဖို့အကြောင်းကိုဘုရားရှင်ထံလာပြီးဆက်ရောက်ထားချက်အဲ့ဒီတရင်ကိုသူတိမပရဘိတ်ကရရတဲ့အခါကျတော့ဒီယဟန္တာမထေရကြီးတွေတန်ချင်းကပ်ပြီးတော့သူကမြေကုန်းနေပြီးအရှင်ပြတော့အဘိညာဉ်နဲ့ရကြတာပေါ့အဘိညာဉ်ငါးမျိုးတစ်ခုချင်းမြေးတယ်ဇန်နေရကြလားရူပဇန်နေအရူပဇန်နေရကြလားမြေးတယ်တခုမှရတယ်လို့မဖြစ်ဘူးအရှင်ပြတော့ဒီဇန်နေအဘိညာဉ်လေးမရပဲနဲ့အရှင်ပြတော့ရန်တာဖြစ်တယ်ဆိုတော့ဘယ်လိုဟာလဲဒီပြီတော့နားမလည်နိုင်ဘူးသင်နားလည်ခြင်းလဲနားလည်နားမလည်ခြင်းလဲဒီတို့ကတော့ပညာဝိမု ക്ത ပညာဝိမု ക്ത ခေါ်မရအောင်တော်သတိမှာတို့ဟာပညာစကားဖြင့်ကိလေသာမှလွတ်မြောက်လာတဲ့ပုဂ္ဂိုလ်တွေဖြစ်တယ်လို့ပြန်ဖြေတယ်ဒီလိုဖြေလိုက်တဲ့အချိန်ခါမှာလဲအရှင်သတိမှာဘုရဘက်ကအရှင်သတိမှာကိုရောမြတ်ကအရှင်ဘုရားတို့ပြောနေတဲ့ဖြေနေတဲ့ဇာတ်ရဲ့အတိတ်ကဇာတ်လေးကသိပြီးကျင့်နေတဲ့အတွက်တပည့်တော်နားမလည်နိုင်ဖြစ်နေတယ်။ဒါကြောင့်တပည့်တော်နားလည်အောင်အကျဉ်းချက်ပြီးတော့ဟောပြပါ။သင်နားလည်ခြင်းနဲ့နားလည်နားမလည်ခြင်းနဲ့တို့ကပညာဇာတ်နဲ့ကိရိယာမှာလုံလောက်လာတဲ့ပုဂ္ဂိုလ်တွေကဖြစ်တယ်လို့ဒီလောက်ပဲတူတူပဲပြန်ပြောတာဖြစ်လို့အကြောင်းရှိနေတယ်ဘုရားရှင်သင်ချားရှိ။ဘုရားရှင်သင်ချားရှိနေတဲ့အချိန်ခါမှာမိမိတို့ကအကျဉ်းဝေဖန်ပြီးဟောပြပေးလိုက်တယ်ဆိုရင်မိမိတို့ရဲ့ဟောကြားချက်ကသူ့ရဲ့ဒီအစ္စလာမ်တရားဓကံကိုသင်ကြုံကြုံငင်ပြီးဟောနိုင်တဲ့ဟောကြားချက်ဖြစ်ချင်မှဖြစ်တယ်။ဘုရားရှင်ကတော့သူ့ရဲ့အစ္စလာမ်တရားဓကံကဘယ်လိုရှိတယ်ဆိုတာအလုံးသိ။သိတဲ့အတွက်သူ့အစ္စလာမ်တရားဓာတ်နဲ့လျော်ညီစွာဘုရားကသင်ကြုံကြုံငင်ပြီးတရားဟောနိုင်သူ့ကျွတ်တော်ဝင်နေတယ်လို့ဒီဟန္တာမထေရကြီးတွေကသိတယ်။ဒီဟန္တာမထေရကြီးတွေသိတို့လို့မဟုတ်ဘူး။သူ့အတွက်ငဲ့ညာပြီးတော့မဖြေလိုက်ကြတယ်နော်။ဒီတော့ဘုရားရှင်ကြီးမဖြေဘူးသူတို့မဖြေဘူးဆိုတော့ကျသူဘုရားရှင်ထံချင်ကပ်ပြီးမေးမယ်ဆိုတာလေသူတို့ကကြိုတင်ပြီးတွက်ဆထားပြီးသားအဲဒီနဲ့ဘုရားရှင်ထံသွားပြီးအကျိုးကြောင့်လျှောက်ထားလျှောက်ထားတဲ့အခါကျတော့ဘုရားရှင်ကပုပ်ဘေခောသူတိမဓမ္မတိတိညာနာပိစ္ဆာနိဗ္ဗာန်ဉာဏ်ံစသည်ဖြင့်ဟောပြပါဘာပြောလဲစေတန်တုတိမှာယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာနဲ့ကောင်းစွာတည်နေတဲ့ဓမ္မတိတိအမြင်ရနေတဲ့ဝိပါဒဉာဏ်ကရှိကဖြစ်တယ်နိဗ္ဗာန်ကိုအာရုံပြုဖြစ်ပေါ်လာတဲ့အရိယာမေညာကနောက်ကဖြစ်တယ်။ဘာပြောတာလဲ
Many of the women and I, a Joseph, a Vinny, a Joseph, Mohoo, the Jesus Chimpia. A Vinny, a Zoma, Bolar, the young Mohoo. We brother and Yaya, a Zoma, the Bolar, the Yakit. I will send you a few months ago. They blew that much, did not need to let. We brother and sugar, then be right. They got no very good, I got a beer and lamp and joke. And he said, can I never go? And he said, the joke, two got the joke, another the joke. Don't joke, Don't joke, Ruban Lizawa, Anizawa, the Aniz, Dagamanya de Dima, Ruban Lizawa, Anizawa, the Anizambandi, said that to Dima, Nafia go mime. Nafia mime, Mikongo, this is the value to me, you sadly. Yogi Nizala, Anizala, me, Anizambandi, Anizavafia, young kid. Dogala, Dugala, me, Dogavafia, look here. Nizale man and Dogale man and Pope, you have just seen that Ubri Nama, the Malas Mandi, Eddie Diago. ငါပဲငါဟာပဲငါရဲ့အတ္တပဲလို့သွမ်းလန်းခြင်းဖြင့်ကျွတ်ခြင်းဖြင့်တင့်တယ်မှာမလားမင်းမသိမှဟုတ်ဖျားလို့ကြံဖြေတယ်အဲ့ဒီအမင်းနဲ့အဖြေတကယ်ကြီးစဉ်းစားကြည့်တာဒီခြင်းကလေးမှာကျွတ်သူဒီမှာကယုတ်ဒီနေသာလားအနိသာလားလို့မြည်တဲ့အခါမှာအနိသာလို့ဖြေတယ်ဒုက္ခဒုက္ခလားမင်းတော့ဒုက္ခလို့ဖြေတယ်အတ္တလို့အတ္တလားအနတ္တလားပေါ့တနည်းအားဖြင့်တော့အတ္တလို့သွမ်းလန်းခြင်းဖြင့်ကျွတ်ခြ
တော့ကျေသူဒီမှာကိုရောမြတ်ဒီယုတ်ကို तू အနိစ္စဒုက္ခအနတ္တသဘောသိနေတယ်မသိဘူးလားသိနေပြီနော်ဒုက္ခဉာဏ်သိပြီဖြစ်တယ်သုံးရက်အတွင်းမှာအဲ့တခုတည်တော့မယ်ဆိုတော့ဘုရားကမြင်နေမမြင်မဲနဲ့ဒုက္ခဖြီးပြီးတည်နေတဲ့ပုံစံမျိုးမဟုတ်ပါဘူးနော်ဝေဒနာဉာဏ်သိခါကဝိညာဉ်နဲ့မှလည်းပုံစံဒီပဲမြင်တယ်မြင်လိုက်တော့ခန္ဓာ၅ပါးကိုအကွက်စီအောင်မြင်ပြီးတဲ့အချိန်ခါကြတော့မှဘုရားရှင်ကဘာယဝိပဿနာသူ့ကိုသင်ပေးတယ်ယသမတိဟာသူတိမယံကိစီရူပတိဒါနာကတပိစ္ဆုပ္ပန္နာဣဇဒံဝဗိဇံဝဩလာရိကံဝတုကုမဝဟိနံဝပဏိတဝယတုရေတန်တိကေဝသဗ္ဗံရူပံနိဒ္ဓမ္မမဏိသောဟမတ္တမိနမေသောအတ္တတိဧဝမေတံယထာဘူတံတမ္မပညာယတတဗံသူတိမခြေတသူတိမတတမထောကြောင့်ထောကြောင့်ပြောပြရလဲယုတ်ဝေဒနာတင်ညာသင်္ခါရဝิญဉ်ခေါ်တဲ့ဒီခန္ဓာငါးပါးဒီအနိစ္စဒုက္ခအနတ္တဖြစ်နေတာမှန်သောကြောင့်ဒီလိုဆိုလို့နော်တထမထောကြောင့်အတိဒါနခန္ဓာပစ္စုပ္ပန္နအဋ္ဌကပစ္စုပ္ပန်ဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းဣဇဒံဝဣဇဒမူလီဖြစ်သောဗိဓဝဗိဓမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းဩလာရိကံဝယုံရင်ကျန္တနိမူလီဖြစ်သောဒုက္ခမဝတိဝေလူညာနိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းဤနာမယုတ်ညာနိမူလီဖြစ်သောပဏိဒံဝမောညာတိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းဒုရေဝအတိညာဉ်ဝေတိမူလီဖြစ်သောတဏ္ဍိကေဝအတိညာဉ်နိတိမူလီဖြစ်သောယံကိစီရူပံလုံးစုံသောယုတ်တရားတိ၎င်းအတ္တိရှိကြ၏ဣတံတဗ္ဗဤအလုံးစုံသောယုတ်တရားကိုဣတံဤယုတ်တရားတိကနမမငါဟမဟုဣတောဤယုတ်တရားတိကနဟမတမိငါမဟုဣတောဤယုတ်တရားတိကနမေအတ္တငါယအတ္တမဟုဣတိဤသောဣတံဤယုတ်တရားကိုတမ္မပညာယယထာဘုဒ္ဓံမခေါမပြဟုတ်တိုင်းမှန်စွာတမ္မပညာယယုတ်တုံယုတ်ကေနန္ဒုံတံကေဖြိုခွဲဖောက်ထွင်းဝိပဿနာညာလင်းတဖြင့်တတပံရှုပါတုတ်တာအပိဤဒီလိုသင်ချက်ထိုက်ဝိပဿနာရှုပါယထာဘုဒ္ဓံတမ္မပညာယတတပံမခေါမပြဟုတ်တိုင်းမှန်စွာသိနေတဲ့ဝိပဿနာညာအလင်းတန်းနဲ့ပြုစမ်းပါလို့ဒီလိုသင်ချက်လိုက်တော့အဖြုတ်ကအာယုံကိုသိရင်ထုတ်ပေးလိုက်တဲ့အခါမှာအတိယုတ်တရားပိစုပန်ယုတ်တရားအနာကယုတ်တရားပါဒီလိုဆိုရင်ဝိပဿနာရှုခွတဲ့မှာဘုရားရှင်ဒီအတိယုတ်တရားကိုသိအရှုခိုင်းတာမရှုခိုင်းဘူးလားရှုရလို့အရှုခိုင်းတာလားရှုမရဘဲနဲ့တက်တဲ့အရှုခိုင်းနေတာလားအဲ့ဒါစဉ်းစားဖို့ဘုရားကဟဲ့ဒီလိုရှုစားအတိတ်ကိုရှုအတိတ်ကယုတ်လည်းရှုပါပိစုပန်ယုတ်လည်းရှုပါအနာကယုတ်လည်းရှုပါလို့ညွှန်ကြားဒီတော့ဒီနေ့ခေတ်ကဒီအတိတ်အနာကကအတိတ်ကထုတ်ပြီးပြီမရှိတော့ဘူးဘယ်လိုရှုမလဲအနာကဆိုတာမဖြစ်သေးဘူးမဖြစ်မှမဖြစ်သေးတာဘယ်လိုရှုမလဲလူဘိန်းကတော့ကျတော့ကြိုက်ဒီစကားက
အတိတ်ကဖြစ်ပြီးမရှိတော့မရှိလို့သာရှုမြင်ကြသရံစီအနာဂတ်ကမဖြစ်သေးမဖြစ်သေးလို့သာရှုမြင်ကြသရံစီပေါ့ဘုရားတို့အတိတ်ကဘာဖြစ်ခဲ့တယ်ဆိုတာဇာတ်ကြောင့်ဒီကိုဘုရားဟောနေတာအတိတ်ပဲရှိပါအောင်မလားမရှိတော့ဘူးအဲဒါကအဘိညာဉ်နဲ့ရှုတာကိုပြောနေတာတဲ့သူတို့ကဒီလိုပြန်ကိုင်းနေတာအဘိညာဉ်ကြတော့သူကလက်ခံပြောင်းရုံဖြစ်လာအဘိညာဉ်နဲ့ရှုတာကိုရတယ်လို့လက်ခံထင်ရင်ဝိပဿနာဉာဏ်နဲ့လည်းအတိတ်ကခန္ဓာ၅ပါးကိုအနာဂတ်ခန္ဓာ၅ပါးကိုရှုလို့ရတယ်လို့ဘုရားဟောနေတာကြတော့ဘာဖြစ်လို့လက်မခံနိုင်ရမလဲဟင်ကိုယ့်ဘက်ကခိုင်လုံတဲ့အကြောင်းပြချက်ရှိဖို့မလိုဘူးလားအဲ့ဒီခိုင်လုံတဲ့အကြောင်းပြချက်ဘုရားရှင်ကလက်ခံနိုင်တဲ့အကြောင်းပြချက်မျိုးဖြစ်ရမယ်ဘာဖြစ်လို့လဲဘုရားကဒီအတိတ်ခန္ဓာ၅ပါးကိုဝိပဿနာဉာဏ်နဲ့ရှုလို့ရတယ်အနာဂတ်ခန္ဓာ၅ပါးကိုဝိပဿနာဉာဏ်နဲ့ရှုလို့ရပါတယ်လို့အတိတ်ကဝန်ခံပြီးဟောနေဟောနေတာကိုမိမိကချုပ်လို့မရပါဘူးဆိုရင်တော့ဒါမိမိကပြန်နဲ့ပြန်ပြီးတော့သူကအတိတ်ခံလောက်ရမယ်ပုံစံဖြစ်အခြေရင်ဆင်းလို့ရမယ်ပုံစံဖြစ်နေဘုရားရှင်ကိုယ်တော်တိုင်လက်ခံနိုင်တဲ့ဆွနေကြဘုရားရှင်ကိုယ်တော်တိုင်လက်ခံနိုင်တဲ့တင်ပြကြမျိုးရှိဖို့ဆိုတာကမိမိဘက်ကမှမလိုနေတယ်အဲဒီညံလို့ညံလို့နော်ဘုရားရှင်လက်ခံနိုင်တဲ့ညံမျိုးကိုယ့်ဘက်ကရှိရင်တော့အကောင်းသားပေါ့ဟုတ်တယ်မလားအဲ့ဒီညံမျိုးမရှိဘဲနဲ့ဘုရားဟောကိုသွားပြီးတော့ရုပ်မြင်ပယ်လိုက်မယ်ဆိုရင်တော့မိမိတို့အတွက်အကျိုးရောက်မှာမဟုတ်လားသုံးသွားမယ်ဘာဖြစ်လို့လဲခဏခဏပြောနေတဲ့အချိန်မှာဒီသမုဒိယတိစ္ဆာဆိုတာကလက်ရှိခန္ဓာ၅ပါးရဲ့အကြောင်းရင်းသမုဒိယတိစ္ဆာကအတိတ်ခန္ဓာ၅ပါးတို့ရဲ့ဒီစိတ်ကလေးသာဖြစ်ပါတယ်အတိတ်မှာခန္ဓာ၅ပါးတွေအကျဉ်းများစွာဖြစ်ခဲ့အကျဉ်းများစွာဖြစ်နေတဲ့ခန္ဓာ၅ပါးတဲ့ကအစိတ်အပိုင်းလေးတစ်ခုသာဖြစ်တယ်အတိတ်ကလုံးလုံးမရှိကောင်းပါဘူးဆိုတဲ့မိုးကိုပုံသင်လက်ခံထားတဲ့သူတော်ကောင်းအဖို့အတိတ်ခန္ဓာ၅ပါးထဲမှာအစိမ့်ပိုင်းတစ်ခုအဖြစ်နဲ့ပါဝင်နေတဲ့ဒီသမှုရိယသစ္စာကိုသိအောင်ရှုဖို့သူကြိုးစားပါအောင်လားမကြိုးစားမကြိုးစားရင်ဒီသမှုရိယသစ္စာသူသိမလားမသိနိုင်ဘူးတခါကြည့်အနာဂတ်ခန္ဓာ၅ပါးလည်းမရှိအောင်လို့လက်ခံထားလက်ခံထားတဲ့အတွက်ပိဿုပ္ပံသမှုရိယသစ္စာကြောင့်နောက်အနာဂတ်ခန္ဓာ၅ပါးဖြစ်ပုံကိုလည်းသူလှမ်းပြီးကြည့်အောင်လားမကြည့်တော့ဘူးမကြည့်တဲ့အတွက်ကြောင့်သူသမှုရိယတိစ္ဆာကိုပုံစံခံသိမလားမသိဘူးဘာဖြစ်လို့လဲအတိတ်ကိုနှမ်းရှုမှအတိတ်ကသမှုရိယတိစ္ဆာကြောင့်သစ္ဆုပ္ပံဒုက္ခတိစ္ဆာဖြစ်ကုန်သိတယ်အနာဂတ်ကိုလည်းနှမ်းရှုမှသစ္ဆုပ္ပံသမှုရိယတိစ္ဆာကြောင့်အနာဂတ်ဒုက္ခတိစ္ဆာဖြစ်မှသိတယ်သစ္ဆုပ္ပံဘောရဘောရကိုယ်တော်ကရှုနေတဲ့အတွက်သစ္ဆုပ္ပံသမှုရိယတိစ္ဆာကြောင့်သစ္ဆုပ္ပံဒုက္ခတိစ္ဆာဖြစ်တာကလည်းရှိမှမရှိတာမရှိတဲ့အခါကျတော့ဘုလို့ဒီသစ္ဆုပ္ပံဘောရဘောရရှုနေတဲ့သမှုရိယတိစ္ဆာကိုသိနိုင်မလားအဲ့ဒီတော့အလေးနဲ့စဉ်းစားမယ်ဘယ်ပါနော်ဒီတော့ဒီယံငိဋ္ဌိရူပအတိတနာကတ္တပိဿုပ္ပန္နစသည်ဖြင့်ဟောနေတဲ့သူ့ဘက်ကြီးအနတ္တလက္ခဏသုတ်တံကလည်းစပြီးတော့ဘုရားရှင်ဟောလာလိုက်တာဟောလာသမျှဒီကိုရသမျှသင်္ကန္တမထေရုပ်ကစုပေါင်းပြီးတော့သင်္ကန္တတင်ထားတာခဏဝက်ကတန်ရုပ်ပါဠိတော်မှာသုတ်တံညာနဲ့ချီပြီးရှိပါအကျင့်ပေါင်းညာနဲ့ချီပြီးဟောနေတာအဲ့ဒါတော့ဟောနေတဲ့သုတ်တံဒီဟာလက်မြန်မှန်ဆင်သွားလို့သင်္ကန္တနေပါလျက်အတိတ်နာကတော့မရှိကောင်းပါဘူးလို့ဒီလိုပြောနေတော့ဘုရားရှင်ရဲ့ခေါ်ကြခြင်းကိုပြန်ပြီးတော့ခြေဖြတ်ကြည့်ထိုင်နေမတူဘူးလားဒီနေ့ဒါပေမဲ့ခြေဖြတ်တဲ့အပိုင်းမှာပေါ့လေနာဂုထမအရင်နဲ့ပြောရရင်တော့ဗတ္တိကရတ္တသုတ်တံကို၉ပါးတယ်ဗတ္တိကရတ္တသုတ်တံမှာဘုရားရှင်ကအတိတနာနာဂမေယအနာပတိအခြင်းကအနာဂတံယတအတိတံပဟိနန္တအပတိသအနာဂတံအတိတအတိဖြစ်တဲ့ခန္ဓာ၅ပါးသည်အတိတအတိဖြစ်သောယအချင်းခန္ဓာ၅ပါးသည်အတိရှိတထောအတိဖြစ်တဲ့ခန္ဓာ၅ပါးသည်ပြိနံချုံဆုံးပြောင်းပြောင်းခက်လေသည်တသမာအထောကြောင့်အတိတအတိဖြစ်တဲ့ခန္ဓာ၅ပါးသို့နာနာကမေယအစဉ်မလိုက်လျာအစဉ်မလိုက်လျာဆိုတဲ့သက္ကလုံကိုပါဠိတော်ကကိုးကားပြီးတော့သက္ကရာကြီးများကတဏှာဒိဋ္ဌိနတုဖြစ်စီရတဏှာဒိဋ္ဌိနဲ့အစဉ်မလိုက်ရဘူးလို့ဒီလိုဖွင့်ဆိုထားတယ်နော်ဒီတော့နာနာကမေယအယကတဏှာဒိဋ္ဌိနဲ့အစဉ်မလိုက်ရဘူးလို့ပြောတယ်။တဏှာဒိဋ္ဌိနဲ့အစဉ်မလိုက်ရဘူးလို့သာပြောတာ။ဘုရားရှင်ကမရှိရဘူးလို့ပြောတာဟုတ်တယ်လား။မဟုတ်ဘူး။အဲတဏှာဒိဋ္ဌိနဲ့အစဉ်မလိုက်ပါနဲ့ဆိုတဲ့စကားကိုသူတို့ကမရှိရဘူးလို့ဘာသာပြန်တယ်။အစဉ်မလိုက်အစဉ်လိုက်တယ်ဆိုတာနဲ့မရှိအစဉ်မလိုက်ရဘူးဆိုတာနဲ့မရှိရဘူးဆိုတာအဓိပ္ပာယ်အများကြီးကွာတယ်။နောက်တစ်ခုအနာဂတအနာဂတ်ဖြစ်သောယံချင်းခန္ဓာ၅ပါးသည်အတ္တိရှိတံပိသို့အနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးသည်လည်းပဲအပတံမရောက်ရှိလာခြင်းမဖြစ်ပေါ်လာသည်တသမာထိုကြောင့်အနာဂတအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးကိုနပတိခြင်းစေမပြောနှင့်မတောင့်တလျာမမြော်နှင့်မတောင့်တဆရာနဲ့ပတ်တယ်လို့လဲတဏှာဒိဋ္ဌိနပတိဟာဆိုပြီးအထက်ကရကအတိအကျဖွင့်ထား
တဏှာဒိဋ္ဌိတွေနဲ့လှမ်းပြီးတော့မပြောင်းလဲမတောင့်တပါနဲ့ဘယ်လိုမပြောင်းလဲမျောလင့်တယ်ဘယ်လိုတောင့်တလဲဆိုတော့ပါဠိတော်ကအတိအကျသင်ထားပါနော်အနာဂတ်နဲ့ငါရဲ့ယောက်ျားတွေဒီလိုဖြစ်ရလို့ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကဒီလိုဖြစ်ရလို့ဤလို့ဒီလိုတောင့်တခဲ့မစင်တဏှာဒိဋ္ဌိနဲ့လှမ်းပြီးတောင့်တအနာဂတ်ဖြစ်တဲ့ခန္ဓာငါးပါးပေါ်နဲ့ပြဋ္ဌာန်းကြီးကြီးနေတယ်ဘုဒ္ဓလေးကပြောကြတယ်အဲဒါမဟာဗြဟ္မပိဿကဗုဒ္ဓအလောင်းညာဖြစ်တဲ့အမျိုးကောင်းသမီးလေးတူကြည့်ပေါ့နော်ဗြဟ္မကြံပန်းနဲ့မှာပြိဌာန်လေးနေတဲ့ပုဂ္ဂိုလ်ဖြစ်ရဖို့သူကညှောလင့်တောင့်တပြီးမရှိဘူးလားရှိတယ်အဲ့ဒီပုံစံမျိုးပေါ့အနောဇာတူကြီးတို့လိုအနောဇာပန်းအစင်းနဲ့တူတဲ့အမျိုးကောင်းသမီးတူဖြစ်ရဖို့ညှောလင့်တောင့်တပြီးရှိတယ်သုမနာမင်းသမီးကြတော့မကြောက်မကြမတော့မတတ်ရပဲအတန်မိုးရတဲ့သုမနာအမြင်ရှိတဲ့အမျိုးကောင်းသမီးတူဖြစ်ဖို့ညှောလင့်တောင့်တပြီးအဲ့ဒီအမျိုးသမီးဘဝကိုတွေ့တာတယ်အဲ့ဒီအမျိုးသမီးသင်္ခါရရှိတယ်လို့ဆွမ်းနိုင်ယူကြည့်တယ်တွေ့တဲ့တက်မဲ့နေတဲ့သဘောကတဏှာအမျိုးသမီးတကယ်သင်္ခါရရှိနေတယ်လို့ဆွမ်းနိုင်ယူကြည့်နေတဲ့သဘောလေးကယုံကြည်ချက်ကဒိဋ္ဌိခံယူချက်မှန်းနော်အတိမရကမောဟယုံကြည်ချက်ခံယူချက်မှန်းတာကဒိဋ္ဌိအမျိုးသမီးလို့အတိမနေတဲ့သဘောကအဝိဇ္ဇာသူအမျိုးသမီးဘဝကိုတကယ်ပဲရှိပါလေလို့ဆွမ်းနိုင်ယူကြည့်နေတဲ့ယုံကြည်ချက်ကလေးတဦးကတော့ဒိဋ္ဌိပဲနော်လောကသမိညာအတ္တဆိုတဲ့မျိုးလို့ဒီလိုတတ်မှတ်ထားတယ်။အဲဒီလိုတဏှာဒိဋ္ဌိတွေနဲ့လှမ်းပြီးတော့အနာဂတ်ကိုလည်းညှော်လင့်တောင့်တပြီးမနေပါနဲ့လို့ဒီလိုပြောတယ်။ဒီပြောတဲ့စကားလေးကိုကောက်ထုတ်တတ်ထုတ်ချကြည့်လိုက်တော့ကောက်ချက်ချကြည့်လိုက်တော့ဘာထွက်လာလဲ။အတိတ်ခန္ဓာငါးပါးဟာချုပ်ဆုံးချက်ပြီးပြည့်စုံပြည့်စုံချက်ပြီးဖြစ်တယ်မရှိတော့ဘူး။ချုပ်ခဲ့ပြီးဖြစ်တဲ့အတွက်အတိတ်ခန္ဓာငါးပါးအပေါ်မှာလည်းတဏှာဒိဋ္ဌိမဖြစ်ပါနဲ့။အနာဂတ်ခန္ဓာငါးပါးဒီလည်းမဖြစ်ပေါ်လာသည်သူမြောက်ကြည့်လာသည်ဘုဒ္ဓတော်အနာဂတ်ခန္ဓာငါးပါးအပေါ်မှာလည်းတဏှာဒိဋ္ဌိမဖြစ်ပါနဲ့လို့ဒီလိုပြောလို့တခါအဲဒီတော့ဣဟောရူပဟောတိတိဓမ္မဒန္တိတထအနန္တိသမနောနေတိဟောအတိတ်လိုက်ပုံနဲ့ပတ်သက်ဘယ်လိုအတိတ်လိုက်ကြလဲဆိုတော့ဘုရားရှင်ကိုရတော်ကတင်းစားဖေခွေအတိတအနာဂမိတိယဟန်တော်အတိတ်ကိုလိုက်ကြဆိုတော့ဘယ်လိုလိုက်ထားလဲဆိုပြီးတော့မြေပွန်းထုတ်ပြီးတော့ပြန်ဖြေထားဧဝရူပဟောတိအတိဓမ္မဒါနံတိတတ္တနံတိသမနောနေတိဧဝရူပဤကတိသောယောဂိယတိအတိဓမ္မဒါနံအတိအချိန်ခါကာလတုန်းကဟောတိဖြစ်ခဲ့ဘူးလေပြီဤတိဤသောနှလုံးပိုက်၍တတ္တထိုအတိချိန်သောယောဂိယအဘော၌နံတိဖြစ်တဲ့ချိန်နံတိတရားကိုသမနောနေတိဖြစ်စေ၏အတိကငါရဲ့ယောဂိယဟာဒီလိုဖြစ်ခဲ့ဘူးလေဆိုပြီးအတိကဖြစ်ခဲ့တဲ့ယောဂိယအဘော၌နှစ်သက်မှုနံတိတရားကိုဖြစ်စေဝေဒနာတဉာဏ်တိခရဝိညာဉ်နဲ့ပုံစံကြီးဟောအဲ့ဒီလိုအတိတ်ခန္ဓာ၅ပါးတို့အပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေရင်ယောဂောဘိက္ခုအတိတအနာဂမေတိအတိတ်ကိုတိုက်ကြည့်မိတယ်လို့ဒီလိုဘုရားကဟောထားတယ်အတိတ်ခန္ဓာ၅ပါးအပေါ်မှာနှစ်သက်မှုနန္ဒီတရားကိုဖြစ်စေရင်အတိတ်ကိုလိုက်တယ်တင်္ဇာဘိက္ခုအတိတနန္ဒဂမေတိအတိတ်မလိုက်ဘူးဆိုတော့ပါလေယောရူပဟောတိအတိတမထဏန္တိတထအနန္ဒိနသမနောနေတိငါရဲ့ယုံတရားတွေအတိတ်တော့ကဒီလိုဖြစ်ခဲ့မှုတယ်ဆိုပြီးတော့အတိတ်ဖြစ်တဲ့ယုံတရားအပေါ်နဲ့နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးအဲ့ဒီလိုမဖြစ်စေရင်အတိတ်ကိုမလိုက်ဘူးဝေဒနာတဉာဏ်ငါကဝิญဉာဏ်ဒီမှာလဲပုံစံတူဟောတာပါဒါကြောင့်အတိတ်လိုက်တယ်ဆိုတာကအတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိဖြစ်ရင်အတိတ်ကိုလိုက်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရင်အတိတ်ကိုမလိုက်ဘူးအနာဂတ်ပြောရတဲ့ကလည်းအလားတူပဲအနာဂတ်ခန္ဓာ၅ပါးအပေါ်နဲ့တဏှာဒိဋ္ဌိဖြစ်နေရင်အနာဂတ်ကိုညှောလင့်တောင့်တနေတယ်အနာဂတ်မမျှော်ဘူးဆိုတာကအနာဂတ်ခန္ဓာငါးပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရင်အနာဂတ်ကိုမမျှော်လင့်မတောင့်တဘူးလို့ဒီလိုဟောတာ။ဟောပြီ။ဒါဖြင့်အတိတ်ခန္ဓာငါးပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ရင်ဘာလုပ်ရလဲ။အနာဂတ်ခန္ဓာငါးပါးအပေါ်မှာလည်းတဏှာဒိဋ္ဌိမဖြစ်ရင်ဘာလုပ်ရလဲ။လုံငန်းကိုကြည့်ဖို့မလိုဘူးလား။လိုတယ်။ကဲပြီးတော့မှပြောမယ်။ပိဿုကံဉ္ဇာယောရမတ္တတ္တဝိပတ္တိအတ္တဟိရအတ္တကုပ္ပံတံဝိဒမလို့ပြောခရေ။ယောဝိဒအခြင်းပညာရှိတဲ့ပုဂ္ဂိုလ်ဒီပိစ္ဆုပန်မိစ္ဆဓမ္မံပိစ္ဆုပန်ဖြစ်တဲ့ခန္ဓာငါးပါးယုံနာတရားကိုလည်းပဲတထတထထိုထိုဖြစ်စေခဏ၌ဒါနံပါတ်၁တနည်းတထတထထိုထိုတရားအစုအဖုံ၌တနည်းတထတထထိုထိုနေရာဒေသ၌အနုပါဒတိအနိစ္စနုပါဒနာသာသောခဏပါဒနုပါဒနာညာတို့ဖြင့်ဖမန္တတံယူပါသုံးသာ၍နေပေ၏။သောဝိဒါထိုပညာရှိတဲ့ပုဂ္ဂိုလ်သည်အတ္တံဟိရံတဏှာဒိဋ္ဌိတို့သည်မစွမ်းငင်အမစွမ်းငင်နိုင်သောအတ္တံကုပ္ပံတဏှာဒိဋ္ဌိတို့ကြောင့်ပြည့်စုံမှုမရှိသောသ
ဒါဆိုဝိပဿနာဉာဏ်ကိုအနုပြုခဲ့ရဲ့ပမာအထထဗောမြအထုတ်ရာဤဒါကပထမအဖွင့်နောက်တနည်းဖွင့်ထားတာကဘောဝိဒါထုတ်ပညာရှိတဲ့ပုဂ္ဂိုလ်ဒီအတန်ဟိရတနာဒိဋ္ဌိတို့ဒီမစွမ်းမြင်အမစွမ်းမြင်နိုင်သောအတန်ကုပ္ပတနာဒိဋ္ဌိတို့ကြောင့်ပြည့်စုံမှုမရှိသောဒံထိုနိဗ္ဗာန်တရားတို့မြတ်ကိုအနုပြုခဲ့ရဲ့ဖလာဓမ္မဘဂဝင်သာတို့အပြင်ပမာထထဗောမြအထုတ်၍နေလျာဤ ဒီလိုဟောတာဒီလိုဟောတာနော်အဲ့ဒီဟောတဲ့ကြက်ကပိဿဗံဖြစ်တဲ့ခန္ဓာ၅ပါးအပေါ်မှာလဲတဏှာဒိဋ္ဌိမဖြစ်ဘူးဟောတာအတ္တဟိရတဏှာဒိဋ္ဌိဒီမဆွမ်းမြင်အမဆွမ်းမြင်နိုင်ဘူးအတ္တံကုပ္ပတဏှာဒိဋ္ဌိဆိုတော့ပြည့်စုံမှုရှိဘူးဒါအတ္တဟိရအယတဏှာဒိဋ္ဌိနဲ့မဆွမ်းမြင်ဘူးဆိုတာကဘယ်ခါမှမဆွမ်းမြင်လဲဝိပဿနာယအဘာဝေနတဏှာဒိဋ္ဌိအကတိယတိဝိပဿနာဉာဏ
တဏ္ဍာဖြစ်နေတဲ့အတွက်ကြောင့်တဏ္ဍာတိရဲ့ဆုံးယုံမှုကိုမခံရဘူးလို့ဒီလိုအထက်ကလည်းအတိအကျရှင်းတယ်။ဘုရားဟောကြည့်ပြီးရှင်းတယ်ပါနော်။ဒါတော့တဏ္ဍာတိရဲ့ဆုံးယုံမှုခံရတဲ့ကံကဝိပဿနာဉာဏ်မဖြစ်ရင်တဏ္ဍာတိရဲ့ဆုံးယုံမှုခံရတယ်။ဒီနည်းအားဖြင့်တဏ္ဍာတိရဲ့ဆုံးယုံမှုခံရတဲ့ကံကဘာဆိုတာ။တဏ္ဍာတိရှင်းနေမယ်လို့ပြောတာ။သစ္စာပန်ခန္ဓာ၅ပါးအပေါ်မှာဝိပဿနာမရှိရင်သစ္စာပန်ခန္ဓာ၅ပါးအပေါ်မှာတဏ္ဍာတိရှင်းနေလိမ့်မယ်။ပိဿုဗ္ဗခန္ဓာ၅ပါးကိုဝိပဿနာရှုနေရင်ပိဿုဗ္ဗခန္ဓာ၅ပါးအပေါ်မှာတဏှာတိတိမဖြစ်ဘူးတဏှာတိတိရဲ့ဆုံးငင်မှုကိုမခံရဘူးဒီလိုဆိုလားဒီတော့ဒီစကားလေးကိုသိကြည့်တယ်ဒီလိုဆရာရှင်းကနော်ဝိပဿနာရှုတော့လေခုနကအနိစ္စဥပါဒနာစတဲ့ခုနမျိုးသောဥပါဒနာညာတို့ကိုရှုပါလို့ဒီလိုသင်ကြားထားတယ်အထက်ကရကဖွင့်ထားတယ်အနိစ္စဥပါဒနာဒုက္ခဥပါဒနာအနတ္တဥပါဒနာဝိရာဂဥပါဒနာနိဗ္ဗိဒာဥပဒနာ Nirodha ဥပဒနာ Parinibbana ဥပဒနာဆိုပြီးခုနှစ်မျိုးသောဥပဒနာဉာဏ်လေးဖြင့်အပ္ပမအထက်ထက်သိရှိပြရမယ်ဒီခန္ဓာ၅ပါးဒါဆိုတော့နော်အဲဒီလိုသိရှိတဲ့အပိုင်းမှာရှုပြီဆိုရင်ဘယ်လိုရှုရမလဲလို့မေးတော့တက်ထက်တက်ထက်ထို့သူဖြင့်စဲခဏကိုမြင်အောင်ရှိပြီးရှုရနောက်တနည်းကတော့အဲ့ဒီထို့သူဖြင့်စဲခဏလေးမှာဥပဒေစဉ်အနေနဲ့ပရမတ္ထသတ္တတိတော့ဖြစ်တယ်ဖြစ်ပြီးပြတ်ဥပဒ်ဖြစ်မှုဖြစ်ပြီးမှုပင်ပြမှုပြမှုတည်မှုပြမှုဆိုတဲ့ကာလသုံးခုပရမတ်တွေမှာအကုန်လုံးရှိတယ်။ယုတ်ပရမတ်မှလည်းရှိတယ်နံပရမတ်မှလည်းရှိတယ်။မေတ္တန်တော့ယုတ်နဲ့နံမတူဘူးပေါ့နော်။ယုတ်ရဲတွေကတော့သိတဲ့ခဏ၁၈ချက်လောက်တက်တန်းရှိတယ်အထီကာလရှိတယ်။ဥပကာလနဲ့ပင်ကာလကတော့အတူတူပဲထီကာလမှာပို့ပြီးတော့ယုတ်ပြီးတက်တန်းရှိတယ်။အဲဒီတော့အဲ့ဒီယုတ်ပရမတ်တွေရဲ့ဥပသီပင်ထို့ထို့ဖြစ်စေခဏနံပရမတ်ကြီးရဲ့ထို့ထို့ဖြစ်စေခဏကိုမြင်အောင်ကြည့်ပြီးတော့ဝိပဿနာရှုပါဒီလိုဆိုရမမြင်မဲနဲ့တော့ဝိပဿနာရှုနေဖို့မဟုတ်ဘူးသူ့ရဲ့အပိုင်းမှာထို့ထို့ယုတ်နံတို့ရဲ့ဖြစ်စေခဏကိုမြင်အောင်ကြည့်ပြီးတော့အနိစ္စလည်းရှုမယ်ဒုက္ခလည်းရှုမယ်အနတ္တလည်းရှုထို့ထို့ယုတ်နံတို့ရဲ့ဖြစ်မှုပြမှုကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တရှုရမယ်လို့ဒီလိုသတ်မှတ်ချက်ပေးတာပါနော်ဒါပေမဲ့အဲ့ဒီယုတ်ဉာဏ်တွေကဇလုံးချင်းဖြစ်နေတဲ့သွားအားမရှိဘူးဓမ္မပုံစံတော့ခေါ်ဆိုအပ်တဲ့တရားလေးတွေအုစုအလက်အစုအပုံအတိုင်းဖြစ်တယ်ယုတ်ကလအနေနဲ့ဖြစ်တဲ့နကလအနေနဲ့ဖြစ်တယ်ထို့တူစိတ်တဲ့ခဏတိုင်းမှာအုစုအလက်ဖြစ်တော့သူအုစုလေးတွေကိုလည်းမြင်အောင်ကြည့်ပြီးတော့ရှုပါဓမ္မခဏပြုတ်အဲဒီလိုခဏပြုတ်ပြီးတဲ့အချိန်ခါမှာနောက်ထပ်ဘာဖွင့်ထားလဲထို့တူတရားလေးကိုဥပဒိပင်ဆိုင်အောင်သို့မဟုတ်ဖြစ်ပျက်ကိုမြင်အောင်ရှုတဲ့အပိုင်းမှာအုစုအလက်ရှုရမယ်ဆိုရင်ဘယ်နေရာမှာရှုရမလဲဆိုတော့မျိုးကုန်ပေါ်လာတယ်သောမသိစဉ်ယောမသိစဉ်ဘယ်နေရာမှာမဆိုအများရင်ရှိနေပါလို့ဒီလိုပြောတယ်ဒီတက်ထက်တက်ထက်နော်အဲ့ဒီတက်ထက်တက်ထက်ကိုကြည့်ပြီးတော့ခေတ်ကပေါ်ရပေါ်ရရှုရမယ်လို့ဘာသာပြန်တယ်ဒီတော့အတိတန္တနာသမယကိုကြည့်ပြီးတော့အတိတ်ကိုမရှုပါဘူးနောက်ပြီးနေနေအနာဂတ်အနာဂတ်ကိုမမြော်ဘူးဆိုတာကိုလည်းအနာဂတ်ကိုမရှုပါဘူးအတိတ်ကိုမလိုက်ရဘူးဆိုတာလည်းအတိတ်ကိုမရှုပါဘူးတို့ကဒီလိုဘာသာပြန်တယ်ဒီတော့ကဲနည်းနည်းလေးဦးနှံချက်ပြီးတော့ပြောမယ်ပိဿုဗ္ဗံခန္ဓာ၅ပါးအပေါ်၌တဏှာတိမဖြစ်အောင်မလုပ်ရမလဲပိဿုဗ္ဗံခန္ဓာ၅ပါးအပေါ်၌ဝိပဿနာဉာဏ်ဖြစ်အောင်ကျင့်ဆိုင်ရမယ်ဝိပဿနာဉာဏ်ဖြစ်နေရင်ပိဿုဗ္ဗံခန္ဓာ၅ပါးအပေါ်မှာတဏှာတိမဖြစ်ဘူးအဲ့ဒီမျိုးကိုလက်ခံနိုင်ရင်ပေါ့နော်ပိဿုဗ္ဗံခန္ဓာ၅ပါးအပေါ်၌တဏှာတိမဖြစ်ခြင်းရင်ပိဿုဗ္ဗံခန္ဓာ၅ပါးကိုဝိပဿနာရှုရမယ်ဒီလိုဆိုလိုတယ်ကောင်းပြီအတိတ်ကိုလည်းမလိုက်ရဘူးဆိုတာအတိတ်ခန္ဓာ၅ပါးအပေါ်မှာလည်းတဏှာတိမဖြစ်ရဘူးလို့ခင်ဗျားကဟောတယ်အတိတ်ခန္ဓာ၅ပါးအပေါ်မှာတဏှာတိမဖြစ်အောင်မလုပ်ဘူး။ဒါပဲဒါပဲဒုညင်ကနော်။
အတိတ်ခန္ဓာငါးပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခြင်းနဲ့အတိတ်ခန္ဓာငါးပါးကိုဝိပဿနာရှုဖို့ပဲရှိ။အနာဂတ်ခန္ဓာငါးပါးကိုဝိပဿနာရှုဖို့ပဲရှိ။ဒါပေမဲ့ဖြစ်ကြတော့ဘာပြောလဲ။အတိတ်ခန္ဓာငါးပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခြင်းကြတော့အတိတ်ကိုမရှုနဲ့။အနာဂတ်ခန္ဓာငါးပါးအပေါ်မှာတဏှာဒိဋ္ဌိမဖြစ်ခြင်းကြတော့အနာဂတ်ကိုလည်းမရှုနဲ့။ဒီဆိုဘ
အဋ္ဌကနငါးပါးအပေါ်မှာတဏှာတိတိမဖြစ်ရအတွက်အတိတ်ကိုမရှိပါဘူးဆိုတဲ့စကားကိုလက်ခံနိုင်နိုင်ဆိုရင်အနာဂတ်ခန္ဓာငါးပါးအပေါ်မှာတဏှာတိတိမဖြစ်ရအတွက်အနာဂတ်ခန္ဓာငါးပါးကိုလည်းမရှိပါဘူးဆိုတဲ့စကားကိုလက်ခံနိုင်မယ်ဆိုရင်ပြစ္ဆုတ်ဘခန္ဓာငါးပါးအပေါ်မှာတဏှာတိတိမဖြစ်အောင်လည်းပြစ္ဆုတ်ဘခန္ဓာငါးပါးကိုလည်းမရှိနဲ့လို့ပြောဖို့မကောင်းဘူးလားဟင်ဟောအဲ့ဒီလိုတော့မပြောကြဘူးပြစ္ဆုတ်ဘခန္ဓာငါးပါးအပေါ်မှာတဏှာတိတိမဖြစ်ကြတော့ပြစ္ဆုတ်ဘပေါ်ရပေါ်လာနိုင်ရှိနေဟောသူအတိအကျပြောတယ်တဘာဝကြပါမလားမကြပါဘူးနော်ပြီးတော့ပြစ္ဆုတ်ဘခန္ဓာငါးပါးအပေါ်မှာတဏှာတိတိမဖြစ်အကျိုးပြစ္ဆုတ်ဘခန္ဓာငါးပါးကိုဝိပဿနာရှုရသလိုအတိတ်နာကခန္ဓာငါးပါးအပေါ်မှာလည်းတဏှာတိတိမဖြစ်ရင်တော့အတိတ်နာကခန္ဓာငါးပါးတိကိုဝိပဿနာရှုဖို့လိုနေပါတယ်ဒါဖြင့်လည်းအဲ့ဒီလိုရှုတဲ့အပိုင်းမှာခန္ဓာပြစ္ဆုတ်ဘဆိုင်အောင်လို့ရှုရတယ်အတိတ်ဘဝမှာအကျိုးဝင်ခဲ့တဲ့တရားပဲဖြစ်ဖြစ်ပြစ္ဆုတ်ဘဘဝမှာအကျိုးဝင်နေတဲ့တရားပဲဖြစ်ဖြစ်အနာဂတ်ဘဝမှာအကျိုးဝင်နေတဲ့တရားပဲဖြစ်ဖြစ်ရဲ့တရားပေါ်မှာဆိုမိမိကညာနဲ့လှမ်းမြော်ပြီးရှုလိုက်တဲ့အပိုင်းမှာထိုရှုတဲ့တရားရဲ့ဖြစ်မှုပြည့်မှုခဏပစ္စုပန်ဆိုင်အောင်တော့မြင်ဖို့လိုတယ်။မှန်ချက်နဲ့လှမ်းပြီးရှုနေဖို့တော့မဖြစ်နိုင်ဘူး။နော်။အဲ့ဒီခဏပစ္စုပန်မြင်ပြီးဆိုလို့ချင်းတော့ပစ္စုပန်တဲ့တာပဲ။အဲ့ဒီလိုအတိတ်နာကတရားပဲဖြစ်ဖြစ်ပစ္စုပန်တရားပဲဖြစ်ဖြစ်ဘယ်ဘဝမှာအကျိုးဝင်ခဲ့တဲ့တရားကိုပဲဖြစ်ဖြစ်လှမ်းရှုလိုက်တော့ပြစ္ဆုတ်ပံတက်အောင်ရှုရမယ်ဆိုရင်တော့ဒီစကားကတော့လက်ခံရမယ်ပြစ္ဆုတ်ပံဘဝရာဘဝရာတက်တဲ့ကိုယ်သာရှုတယ်အတိတ်ကလုံးလုံးမရှုရဘူးဆိုရင်တော့ဒီစကားကတော့ကျောင်းကျဆက်ပြိစ္ဆာသမုပ္ပါဒီရေသမှုရိယသစ္စာဒီရေအတွက်အမတ္တအလံဝေးသွားပြီနော်ဒါကြောင့်ခုဒီအပိုင်းမှာပြောနေတာလေးကတော့တက္ကရာသမှုရိယဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးညောင်းနေတဲ့စကားပါနော်။သက္ကာယခေါ်တဲ့ခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းဖြစ်တဲ့သမုဒ္ဒယသစ္စာကိုညောင်းနေတဲ့အပိုင်းဒီတော့သက္ကာယဆိုတာကနည်းနည်းစကားပြန်ဆက်လိုက်အောင်။ခင်ကျရှိနေတဲ့ခန္ဓာ၅ပါးအပေါင်းကိုသက္ကာယ။ဒီသက္ကာယအမိရတဲ့ခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းဖြစ်တဲ့သမုဒ္ဒယသစ္စာတရားကိုတော့သက္ကာယသမုဒ္ဒယလို့ဒီလိုခေါ်ထား။ဒီတော့ဒီသက္ကာယသမုဒ္ဒယနဲ့သက္ကာယတရားနှစ်ပါးကိုမေ့ပြီးတဲ့အချိန်ခါမှာဝိသကတရားတရားကြီးကနေပြီးတော့တက္ကရာအနိရောဓတရားကိုတော့ဆက်ပြီးမေ့ပါတယ်နော်သို့တော့အဲ့ဒီမေးခွန်းကိုမပြောမီဒီမှာနိရောဓအပိုင်းနဲ့ပတ်သက်ပြီးတော့ဘုရားရှင်ကဒီတိပ္ပံပြည့်စုံနေမှာထည့်သွင်းပြီးတော့ဟောတယ်ဘုရားကသမုဒိယအပိုင်းကိုတော့ပြောပြီးနော်ဒီတော့သမုဒိယဓမ္မနုပါတိဝါကာယဓမ္မဝိသရတိဝေယဓမ္မနုပါတိဝါကာယဓမ္မဝိသရတိကာယတမိန်ကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသောဘောဖြင့်ဖြစ်ခြင်းသဘောကိုဗမန်ထက်တားရှိလင်းရှိသည့်ဖြစ်ပေမူလီဝိဟရတိနေလေ၏ကာယတမိန်ကာယ၌ဝါရူပကာယနာမကာယ၌ဝယဓမ္မနုပါတိဝါထုတ်ကြောင်းသောဘောဖြင့်ထုတ်ခြင်းသဘောကိုဗမန်ထက်တားရှိလင်းရှိသည့်ဖြစ်ပေမူလီဝိဟရတိနေလေ၏ဒီလိုပွင့်တယ်ဒီလိုချင်းကြားထားနော်အဲဒီတော့ထုံချမ်းသဘောနဲ့ထုံချင်းသဘောဝရသဘောတွေကိုဖမ်းမှန်တတ်ကြည့်ပြီးနေရမယ်လို့ပြန်ဟောတော့အဲ့ဒီအပိုင်းမှာဘာတွေထုံချမ်းသဘောတွေသာကဘာတွေလဲလို့မေးပြမလိုလားဘူးလားလိုလားတယ်ပါဠိတော်ကြီးတွေကိုကိုးကားပြီးအထူးသဖြင့်ပရိသတ်မိဒါမဲ့ပါဠိတော်ကြီးကိုကိုးကားပြီးတော့အထက်ကဆရာတော်များကဖွင့်ပြပါတယ်နော်ဝိဇာနိရောဓရူပနိရောဓတဏ္ဍာနိရောဓရူပနိရောဓစသဖြင့်ဖွင့်ထားတယ်အဝိဇ္ဇာတဏဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေချုပ်သွားရင်အကျိုးယုတ်တည်းနာနေချုပ်ငိမ့်ပုံကိုမြင်အောင်လှမ်းရှုပါလို့ဒီလိုပြန်ကြားလိုက်ဒီတော့အဝိဇ္ဇာတဏဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေကချုပ်တယ်ဘယ်ခါမှချုပ်နည်းနည်းလေးပြန်ကြားကြည့်နော်ခုချက်ချင်းချုပ်ပါခုချက်ချင်းဆိုတာကတော့မိမိကမဉဏ်ဖွဉဏ်တော့မရသေးဘူးခုဝိပဿနာနေမှာပဲရှိနေပါသေးတယ်ဆိုကြပါစို့အဲ့ဒီအခိုင်အမာကအဝိဇ္ဇာတဏဥပါဒံသင်္ခါရကံတွေကနောက်တော့မပြတ်တော့ချုပ်ခြင်းအနုပါဒအနိရောဓသဘောအဖြစ်ချုပ်ပါမလားမချုပ်သေးဘူး
We better not take my choke yet, Dringa Akina, choke yet. Dringa Akin choke yet, the knee up in Joro, over that needle that double. Not about a John Dicing up, Chimu, Chimu, Chuni Guru, over that needle that court. Not about Machado, Chokin, Choke, Chuni Guru, over that needle that court. Good as you, we better not a cat. Dinner that is choke yet, over that needle that double. ဒီတော့ဒီနေရာမှာဘုရားရှင်ကအကြောင်းကြားတဲ့ခြုံငင်းတော်ရဲ့အကျိုးဆုံးနဲ့ခြုံငင်းဘုံကိုမြောင်ရှုပါဆိုတဲ့အပိုင်မှာဘယ်နိရောဓလဲလို့မြေတော့အနုဘာဒနိရောဓကိုရည်ရထားကြောင်းအထက်ကဒီဃာရီကအတိအကျဖွင့်ထားတယ်နော်ဝိသုဒိမေမဟာဒီဃာဒုတိယတရားမေနာလေးရ23ပြည့်မှာဖွင့်ထားတယ်ဝိဇာနိရောဓာရူပနိရောဓောတိအက္ခမကညာတိနာဝိဇာယအနုဘာဒနိရောဓတောအနုဘာဒနိရောဓ နောတဖံမဖြစ်သောချုပ်ခြင်းကြောင့်နော်အနုဘာဒနိရောဓတောအနာဂတတာရူပတ္တအနုဘာဒနိရောဓောဟောတိသစ္စာဘာဝေအဘာဝတောအဝိဇ္ဇာနိရောဓရူပနိရောဓောတိအဝိဇ္ဇာချုပ်ခြင်းကြောင့်ရုပ်ချုပ်ဤဟူသည်ကအေကမေဃညာနိနအမြဆုံးမဉ္ဇဉ်ဟုခေါ်သောအတ္တအရတ္တမဉ္ဇဉ်ဖြင့်အဝိဇ္ဇာယအဝိဇ္ဇာတရားဤအနုဘာဒနိရောဓတောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်း၍သွားခြင်းကြောင့် နာဂတတာရူပတ္တနောအနာဂဖြစ်တဲ့ယုတ်တရားဤအနုဘာဒနိရောဓောနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းဒီဟောတိဖြစ်ပေါ်၍လာပေ၏။ဒါကြောင့်သစ္စာဘာဝေအကြောင်းတရားဤသင်္ချာမရှိတော့ခြင်းကြောင့်အဘာဝတောအကျိုးတရားဤသင်္ချာမဖြစ်တော့ခြင်းကြောင့်ဒီအဝိဇ္ဇာတနာဥပါဒံတခါရကံဆိုတဲ့အကြောင်းတရားဤသင်္ချာရှိမှအကျိုးယုံနံဆိုတာကဘုံ။အဝိဇ္ဇာတနာဥပါဒံတခါရကံစတဲ့အကြောင်းတရားဤက နောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားတဲ့အခါအကျိုးယုတ်ဒီနန်းဒီလေနောတဖံမဖြစ်သောချုပ်ခြင်းဖြင့်ချုပ်သွားတယ်မရှိနိုင်တော့နော်အဲ့ဒီသဘောကိုလမ်းပြီးကြည့်ရမယ်ဆိုတော့ကိုယ်အချိန်ခါမှာဒီကကြီးဒီမကြီးတွေပြန်ပြီးဆက်စိတ်ကြည့်ပေါ့မိမိကအရတ္တမရပါမရဘူးလားမရသေးဘူးအရတ္တမရသေးဘူးဆိုလို့ချင်းသူအရတ္တမရမယ်အချိန်ဒီခုနေအချိန်ခါကနေလမ်းပြီးကြည့်လိုက်ရင်အနာဂတ်လို့မပြောတတ်
Yahanaga dolichi. Iba my Yahanakin is simple. No? No, but what the Google, what the Adamay Yam? Naga, what the Google, I'm a kidding, you know? You know? No, Anaga, what the Google, where she did it over, Anaga, how much she did. Adamay, Yari, a chain come up. We got an over that the character can say, and don't yard it, not the firm, but you got choking, no better, you don't have what I can choke you. Any little choking move, jump. No, and I got Jimmy, you the idea, and I got you the idea. We're not in any car, we need the idea. Not the firm, but you got choking, no better, you don't have what I can choke you move with them in your shoe at all. Any little shoe, I'm saying that, and I got you now with Nancy, the painting, the different is in the barama power. ပါနေခဏကအကြောင်းသမုဒ္ဒရာတစ္ဆာကြအကျိုးဒုက္ခတစ္ဆာဖြစ်ပုံကိုမြင်အောင်ရှုရမယ်အပ္ပတနိယဖြစ်အဝိဇ္ဇတနာဥပါဒံတိခါရကံစားတဲ့အကြောင်းတရားကြီးကြောင့်ကာယဝေဒနာစိတ္တဓမ္မအမိယနေတဲ့ယုတ်ဒီနာနေသင်္ချာဖြစ်ပုံကိုမြင်အောင်ရှုရမယ်ဆိုတဲ့အပိုင်းမှာလဲအတိတ်နာကကျုပ်ပဲမပါဘူးလားပါနေတယ်ဒါကြောင့်တတိပဒံခြင်းစဉ်ဒီပြစ္ဆုတ်ကဘောရဘောရကိုသာရှုနေတဲ့ခြင်းစဉ်မ
ကိုထည့်ပြီးမဟုတ်ဘူးလားဟုတ်တယ်အတိတ်အနာဂတ်ဆိုတဲ့စကားလုံးတော့မတုံးဘူးပေါ့လုံးတဲ့စကားလုံးကအကြောင်းတရားတွေထိစားဖြစ်ရင်အကျိုးရုပ်နဲ့ထိစားဖြစ်ပုံမြင်အောင်ရှုပါအကြောင်းတရားတွေချုပ်သွားရင်အကျိုးရုပ်ဒိဋ္ဌိနဲ့ချုပ်ရင်းသွားဖို့ကိုမြင်အောင်ရှုပါဒီလိုစကားလုံးသုံးပြီးခေါ်တယ်အကြောင်းတရားလုံးတို့ရဲ့အနိစ္စဒုက္ခအနတ္တတဘောတွေကိုလည်းမြင်အောင်ရှုပါဒီလိုစကားလုံးသုံးပြီးခေါ်တယ်ဟုတ်တော့ဒီသကလုံးရဲ့အဓိပ္ပာယ်ကိုနားလည်နေတဲ့ပညာရှိသူတော်ကောင်းတွေကတော့ဘုရားရှင်ကြီးဒီတတိပဒံရှိတဲ့နောက်မှာအဋ္ဌနာကရှုွက်တွေကိုထည့်ပြီးဟောနေတယ်ဆိုတာသဘောမပေါက်နိုင်ဘူးလားသဘောပေါက်ကနေနော်ကဲကောင်းပြီဒီလိုဆိုလို့ချင်းအနာဂတ်ကိုနှမ်းပြီးတော့ဘယ်လိုရှုမလဲမဖြစ်သေးဘူးဆိုတဲ့ပုဂ္ဂိုလ်တွေအတွက်အတိတ်ကလည်းဖြစ်ဖြစ်ပြီးမရှိတော့ဘူးမရှိတာကိုဘယ်လိုရှုမလဲဆိုတဲ့ပုဂ္ဂိုလ်တွေအတွက်ရှုွက်တော့နည်းနည်းပြောအောင်ပါဖြစ်နော်ဒီတော့ဦးဇင်းတို့ပိဿုပံမှာယုတ်တိဉာဏ်တွေကိုခန္ဓာငါးပါးတွေကိုအစ္ဆဒမှာသိကြည့်ရနော်။မမာတိအစစ်စစ်ကြောင်ရတယ်မနေ့ကပြောပြီးပြီနော်။
ဒါကြီးလေးပါကိုကြည်တယ်ပြီးတော့တလေးပါကနေ32ခွဋ်ထားတာ32ခွဋ်ထားတာကနေရိုးစုကနေအကျူကတိုင်းကုပြီးသရုပ်ထာတာဓမ္မတိစိုက်တဲ့အခါအကျူကတိုင်းဝုန်းကိုတွတ်ခဲ့ပြီးတော့ခန္ဓာအိမ်မှာဒါလေးပါပြန်စိုက်စိုက်လိုက်တော့ကလအမုံတွေတွေ့တဲ့အခါကလအမုံနဲ့အမုံနဲ့မှာတက်ခွဲနော်သောဒနာ42ခွဋ်ထားတာရှိတယ်ရုပ်ကလဒီတက်ခွဲပြီးတဲ့အခါရိုးအတူတွေကဘာရောနှောက်ပြီးဆက်လက်သိကြည့်ပြီးတော့
အဲ့ဒီလိုယုတ်ဒီနာနေသိကြည့်တဲ့အချိန်ခါမှာသူယောဂီသူတော်ကောင်းကမလုပ်ပါနဲ့ဒီတိဣဇ္ဇတံဝကာယေကာယ ानु ပတိဝိသရတိဘိဓဝကာယေကာယ ानु ပတိဝိသရတိဣဇ္ဇတဘိဓဝကာယေကာယ ानु ပတိဝိသရတိစသဖြင့်ဒီဟာဆင်းကြတာဝေဒနာစိတ်ဓမ္မဒီမှာလေပုံစံလို့ပါမယ်နော်ဣဇ္ဇတဘိဓနှစ်ဌာနလို့တဲ့ကာယဝေဒနာစိတ်ဓမ္မအမိယလေးတဲ့ခန္ဓာ၅ပါးတွေကိုဒီဖွဲ့မျက်စောထက်ထက်ထက်သိကြရယုတ်တဲ့သိကြတဲ့နန္တတဲ့သိကြတဲ့ယုတ်နာပုဒ်တဲ့သိကြတဲ့ယုတ်နာပိုင်းခြားမှတ်တယ်နော်ဘုဂဝတ္တဝဇီဝအတ္တမရှိယုံနာမြတ်တာရှိ၏လို့ဒီလိုပိုင်းခြားမှတ်တဲ့လုပ်ငန်းဝင်းကိုတော့နမရုပ်ဘောထာနဲ့လုပ်ငန်းဆိုပြီးဒီလိုတည်တံဖော်ပြထားပါတယ်။အဲဒီလုပ်ငန်းကိုလည်းပြုလုပ်ပြီးတဲ့အချိန်ခါကျတော့မှသူယောဂီသူတော်ကောင်းကဒီယုတ်ဒီနန္ဒီဒီဘာကြောင့်ဖြစ်ပေါ်နေရပါသလဲလို့သိကျင်တဲ့စိတ်ဖြင့်အတိတ်ဘက်ကိုတားဆူးပြီးတော့ပြောရမယ်အပိုင်းဖြစ်။ဒါတော့အတိတ်ကိုတားဆူးပြီးပြမယ်အပိုင်းမှာပဋိစ္စသမုပ္ပါဟောစဉ်ဒေသနာနည်း၅နည်းကို၄နည်းတနည်းအားဖြင့်ပရိဒါမီရာမဲ့ပါဠိတော်လာတဲ့နည်းနဲ့ပေါင်းရင်တော့၅နည်းပေါ့အကျဉ်းစားအဖြစ်နော်အဲ့ဒီ၅နည်းကိုတော့ကျွမ်းကျင်မှုအထက်ကျောက်ရှိဖို့လိုအပ်နေတယ်ပြီးတော့အဝိဇ္ဇာကြောင့်သင်္ခါရအဝိဇ္ဇာဖြစ်ရာသင်္ခါရစသည်ဖြင့်ဟောတဲ့နည်းကတော့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ်သင်္ခါရကြောင့်ဝိညာဉ်ဖြစ်ပေါ်ဝိညာဉ်ကြောင့်နာယောဖြစ်ပေါ်အဖြစ်ဖြင့်ရှိသွားအနုလောမပရိစ္စသမုပ္ပါနည်းခေါ်ပါတယ်အဲ့ဒီအနုလောဘပရိစ္ဆေသမုပ္ပါဒ်ညစ်ဖြင့်ပြည့်ကျင်တဲ့သူတော်ကောင်းကပိစုတ်ပါခဏကယုတ်ဒီနန္ဒီကိုဣဇ္ဇတဗိဒ္ဓနှစ်ဌာန၌ဘိုင်းဘိုင်းနိုင်နိုင်သိကြည့်တဲ့အခါမှာဒီယုတ်ဒီနန္ဒီဒီဘယ်လိုအကြောင်းကြောင့်ဖြစ်ရပါသလဲလို့ပြည့်ကျင်တဲ့သိထားပြီးအတိတ်ကိုလက်မြောက်ပြီးဉာဏ်ကိုစစ်လွတ်ပြီးကြည့်လိုက်ဉာဏ်ကိုစစ်လွတ်ကြည့်ရဆိုတော့မိမိဉာဏ်စစ်လွတ်တဲ့ဘက်မှာလင်းအောင်ကြီးသွားကြတယ်တောက်ချောက်သွားပါတယ်နော်လင်းအောင်ကြီးတွေကအားကောင်းသွားပြီးဆိုရင်အဲ့လင်းအောင်ကြီးတဲ့မှာဉာဏ်ကိုစစ်လွတ်ကြည့်လိုက်တာနဲ့အတိတ်ကလွတ်ဘွားခန္ဓာငါးပါးကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့ကံတစ်ခုကိုတော့သွားတွေ့ကြပါတယ်။အဲဒီနည်းစနစ်နဲ့ရှုလိုက်လို့မှအဝိဇ္ဇာတဏှာဥပါဒသင်္ခါရကံကိုတည့်ရရှုမြင်ရင်တော့ပရိစ္ဆာသမုပ္ပါအလေကောင်ကနေပေါက်ပြီးတော့အရင်သွားတဲ့နည်းစနစ်ကိုအသုံးပြုလို့ကပြန်ဆိုင်တယ်။သို့တော့အဲဒီနည်းစနစ်ကတော့ပရိစ္ဆာသမုပ္ပါဒေသနာနည်းနဲ့ကျွမ်းကျင်လိမ္မာနေတဲ့သူတော်ကောင်ဖြစ်မှပို့ပြီးနားလည်တယ်။မကျွမ်းကျင်သေးရင်တော့သူပုဂ္ဂိုလ်အတွက်အလေကောင်ကနေပေါက်ပြီးအရင်အဝိဇ္ဇာပဲလို့သွားတဲ့နိဒီခြားလဲလဲသွားတဲ့တရားကိုကောက်ခကုန်နေမှနားမလဲဘူးနားမရှင်းဘူးအပြိမာအပြညာအခြေခံကမရှိဘူးဆိုရင်သူပထမနိသင်ပြရတာတတော်လေးယောဂီများများမှခက်ခက်နေတဲ့အတွက်ဒီခဏမှာတော့ပရိစ္ဆာသမုပ္ပါပိစမဏိကတော့အကြောင်းတရားတည်းဆိုအကျိုးတရားတည်းဆိုထားပြီးရှုပါသုံးတတ်တဲ့နိသနိဖြစ်တော့အဲ့ဒီပိစမဏိကိုပဲသင်ပေးပါတယ်နော်အဲ့ဒီအလေကောင်ကနေပေါက်သွားတဲ့စနစ်မှာခက်ခဲနေတဲ့အဲ့တည်းအောင်မြင်မှုအတင့်တည်းမရခဲ့ဘူးဆိုရင်တော့သူပုဂ္ဂိုလ်ဒီနောက်စနစ်တက်ခုတော့ပြောင်းဟောင်းအဲ့ဒီအလဲကောင်းကဖောက်ပြီးရှိတဲ့စနစ်ပဲအဲ့ဒီအပိုင်းကတော့ပုဗ္ဗေနိဗ္ဗာန်လို့ဒီအဘိညာဉ်ပိုင်းမှာဖော်ပြထားတယ်ပုဗ္ဗေနိဗ္ဗာန်တာလို့ဒီအဘိညာဉ်ပိုင်းမှာအနိစ္စဆုံးဖြစ်တဲ့အရိယာဘုမှာဖြစ်ပေါ်ခဲ့တဲ့ခန္ဓာငါးပါးယုတ်တရားနံတရားကိုစသိကြရခုနကတရားထိုင်ပြီးတော့ခုနကနှလုံးမသွင်းပြီးအနိစ္စဆုံးအရိယာဘုအဲ့ဒီပုံစံအတိုင်းပဲဒီပရိစ္ဆေသမုပ္ပါဒ်ကိုအလေကောင်ကဖောက်ပြီးရှိတဲ့အပိုင်းမှာမြတ်စွာဘုရားကကမ္မဝဋ်ထဲမှာအကျုံးဝင်နေတဲ့ဖတ်တာရဲ့စေတနာရဲ့ဝိညာဉ်ရဲ့ကဂလိကာရအာဟာရလို့ခေါ်ဆိုအပ်တဲ့ကမ္မဇဩဇာပေါ်ဒီလိုညမှာဖွင့်ထားတယ်။အဲ့ဒီ၄ပါးအာဟာရ၄ပါးဖတ်တာစေတနာဝိညာဉ်ရုပ်ကိန်းကဩဇာကဂလိကာရအာဟာရနော်။အဲ့ဒီအာဟာရတရား၄ပါးကိုအခြေခံရဆိုတော့ဒီအာဟာရတရား၄ပါးဆိုတာကဘာလဲလို့ပြီးတော့နောက်အနာဂတ်ဘဝတစ်ခုကိုဖြစ်စေမဲ့စွန့်အင်ရှိနေတဲ့ကမ္မဝဋ်တရားတွေဖြစ်ပြီးတော့အနာဂတ်ဘဝတစ်ခုကိုဖြစ်စေမဲ့ဆိုတော့မိမိတို့ကပန်းလေးထူလိုက်ပေါ့ကျမ်းစီမီလေးထူလိုက်လို့ပြီးတော့ဆူတောင်းကြည့်ဘယ်လိုဆူတောင်းရလဲခင်ဗျာနိဗ္ဗာန်ရပါလို့ဤတော့တောင်းပါတယ်တောင်းပြီးတော့အဲ့ဒါလောက်နဲ့ကျင့်တတ်လားမကျင့်ဘူးဘာဆက်တောင်းလဲခွန်ကြီးတော်မှန်းပြောတာကအတိအကျတိကျတော့မဟုတ်ပါဘူးနော်နိဗ္ဗာန်မြတ်ပြီစัจ जा ဆိုပြီးစัจ जा လေးခံပြီးမတောင်းကြဘူးလား
လူကြီးနဲ့လူတော်လူကောင်းနတ်ဖြစ်လေနတ်ကောင်းနတ်မြတ်ဖြစ်တယ်လူတော်လူကောင်းနတ်ကောင်းနတ်မြတ်လို့အတိမှန်နေတဲ့သဘောလေးကအဝိဇ္ဇာသူလူတော်လူကောင်းနတ်ကောင်းနတ်မြတ်ဘဝကိုကြွတတ်တတ်မဲ့နေတဲ့သဘောလေးကတဏ္ဍစင်ကြပြီးကြွနေတဲ့သဘောကဥပါဒ်သောဝိဇ္ဇာတဏ္ဍဥပါဒ်တုတ်ကိုခြံရံပြီးတော့သောသူတော်ကောင်းကဘာလုပ်ကြလဲဒီနည်းလူချင်းဘာလူချင်းဆိုတဲ့သင်္ခါရကုသိုလ်စေတနာအု
出现出来。出现出来没没了那里行吗你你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 你အဲ့ဒီဝိဇ္ဇာတနာဥပါဒံတက္ကရကံ၅ခုကိုအဲ့ဒါအဟာရတရား၄ပါးဘာဖြစ်လို့လဲသူကနောက်တစ်ဖန်ဘဝတည်းမှာခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်အင်ကမ္မတ္တိလေးကအဲ့ဒီမှာရှိတယ်အဲ့ဒီကမ္မတ္တိလေးဒီသောအနာကခန္ဓာ၅ပါးတို့ရဲ့အစအဟာရလေးပဲအဟာရဆိုတာဒီမှာအကြောင်းတရားဆိုတာနော်အကြောင်းရင်းစိတ်ကြီးတယ်အဲ့ဒီအကြောင်းတရားကိုစသိကြည့်ရသိကြည့်ပြီးတဲ့အချိန်ကကြတော့မှကနကပရိစ္ဆာသမုပ္ပါကနကအလေကောင်းကနေဖောက်ပြီးအရင်သွားခြင်းတဲ့ပုဂ္ဂိုလ်ကဒီအဟာရတရား၄ပါးဘာကြောင့်ဖြစ်ရသလဲပြန်ပြီးတော့စဉ်းစားခြင်းရစဉ်းစားခြင်းနဲ့အချိန်ကားကြတော့ဒီအဟာရတရား၄ပါးကကနကကမ္မဘဝအခြင်းဝင်တော့ဥပါဒံကြောင့်ဖြစ်တယ်ဒီဥပါဒံဘာကြောင့်ဖြစ်တယ်ဒနာကြောင့်ဖြစ်တယ်ဒနာဘာကြောင့်ဖြစ်တယ်ဝိညာဉ်ကြောင့်ဖြစ်တယ်ဆက်ပြီးကြောင့်များလှပြီးအဝိဇ္ဇာအတိကြောင့်ကျဆက်နေပြီးသိသိထွက်ရရောတော့ကလွယ်တယ်တကယ်လက်တွေ့သင်ပြတော့အဲ့ဒီဘက်ကတော်တော်လေးဖြစ်တယ်ဖြစ်တာတော့ဘာကြောင့်လဲတဏ္ဍာရဏမှာခွဲနေတာသိချင်းဝေဒနာကြရတယ်ဝေဒနာက6မျိုးဒနာကြရတယ်ဒနာက6မျိုးစသည်ဖတ်တာကြရတယ်ဖတ်တာက6မျိုးစသည်ဖြင့်ခွဲရနည်းတွေကအထက်ကြောက်ကြည့်ပြုတ်တော့တလယရဏဘိုင်းမှာခွဲရတာတိတ်ရှုပ်တာပြီအဲဒီကနေပြီးတော့တခါနောက်ဆုံးပြန်ပြီးတော့နာယုတ်ကြောင့်တလယရဏဖြစ်တဲ့အပိုင်းမှာလည်းနာယုတ်မှာတော့ခွဲရနည်း